Namo Tassa Bhagavato Arahato Samma Buddhassa. Namo Tassa Bhagavato Arahato Samma Buddhassa. Namo Tassa Bhagavato Arahato Samma Buddhassa. တမိုင်းတော်နေနဲ့ဒီနေ့ဟိုကပို့ထားတဲ့ဖိုင်တမိုင်းဒေါင်းထားပြီလားတင်မဗျာဒေါင်းထားတယ်ဗျာ Telegram ထဲကိုတစ်ချက်ဦးစင်းပို့လိုက်မယ်ဦးစင်းဟုတ်အဲ့တော့သွားအောင်ပေါ့နော်အဲ့ဒီဖိုင်ခဏနေမှာကြည့်ရမယ်ဆိုတော့ရတယ်ဦးစင်းဒီတိုင်းသွားနေမှာပေါ့နော်အဲ့တော့ဦးစင်းတို့ကိန်းသနာတော့ပြီးသွားပြီကိန်းသနာပြီးသွားတဲ့အခါမှာကိန်းသနာနဲ့ပတ်သက်ပြီးတော့ဦးစင်းတို့ကဟိုရှိသေးတယ်ပေါ့နော်အဲ့ဒါကိုဒီဆောင်ဖို့ကိုအရင်ဦးဆုံးကြည့်လိုက်အောင်ဦးစင်းတို့ကိန္ဒရာနောက်စီလင်လောက်ယောက်ကတဲ့အပ္ပဝါစကတဲ့အပ္ပကနဲတယ်ဝါစကကဟောတာပေါ့နော်အဲ့တော့ကိန်းတစ်ခုတည်းကိန္ဒရာနောက်မှာစီဆိုတဲ့နိဗ္ဗာန်ကိုရောက်လာတယ်ဆိုလို့ရှိရင်အဲ့ဒါအပ္ပဝါစကကိုဟောမယ်တဲ့ရှေ့မှာတက်ဖန်လို့ပြောတဲ့အတွက်ကြောင့်ရှေ့မှာတက်ဖန်ဝင်လာပြန်ကဆိုတာကကိန္ဒရာနောက်မှာစီလဲရောက်တယ်ကိန်းရဲ့နောက်မှာစီရောက်မယ်ရှေ့မှာရဝင်မယ်ဆိုလို့ရှိရင်အဲ့ဒါကိုသက္ကလဝါစကတဲ့တက္ကလဆိုတာအလုံးစုံပေါ့နော်ဝါစကအလုံးဆိုတဲ့အလုံးနဲ့ဆိုင်ရဲဆိုတဲ့အဓိပ္ပာယ်မျိုးကိုဟောလိမ့်မယ်ပေါ့နော်ဝင်လာမဲ့ဖက်ကိန်းသက်မှာဆိုတာနိဗ္ဗာန်ဖို့တွေမရောပေါ့နော်နိဗ္ဗာန်ဖို့တွေမပါဘဲတဲ့နိဗ္ဗာန်ဖို့တွေမပါဘဲနဲ့ကိန်းကြီးသက်ဆိုလို့ရှိရင်တော့အဲ့ဒီကိန္ဒနာသက်ကဥစ္စာဝါစကအမေးဆိုတဲ့အ내ကိုဟောပါတယ်တဲ့အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီလိုမျိုးကိန်းသက်ဆိုလို့ရှိရင်အဲ့ဒါအမေးကိုခေါ်တယ်ကိန်းရဲ့နောက်မှာစီရောက်တယ်ဆိုလို့ရှိရင်အဲ့ဒါကိန်းစီဒီကနေပြီးတော့ဆင်းသက်လာတဲ့ပို့တွေဆိုလို့ရှိရင်အပ္ပဝါစကအနှဲငယ်အချို့တစိတ်တဒေသဆိုတဲ့သဘောမျိုးတွေကိုပြောတယ်ဟောမှာပေါ့နော်အဲ့လိုမျိုးပဲနဲ့ရှေ့မှာရသရာဝင်လာတယ်ဆိုလို့ရှိရင်ရကိစီကနေပြီးတော့ဦးဇင်းတို့သူ့ဝိဘတ်အားလျော်စွာပေါ့နော်ယောကောစီယံကိစီပြီဆိုလို့ရှိရင်အဲ့ဒါကဟိုအလုံးစုံဆိုတဲ့အ내ကိုဟောမှာလေအဲ့တော့ကေန္ဒရာနောက်စီလင်ရောက်ကအပ္ပဝါစကရှေ့မှာတဖန်ရဝင်ပြန်ကသက္ကလဝါစကဝင်လာမဲ့ဖက်ကိန်းသက်မှာပု္ပ္ပစာဝါစကမှတ်ကိုကြားတဲ့အဲ့တော့သူကဒီမှာပါတယ်ကောစီအချို့အ내ငယ်ဆိုတဲ့အ내ဟောတယ်ဒါကကိန္ဒရာနောက်မှာစီရောက်နေတယ်ပုံလေးပုံစံနဲ့ဆင်ထားတဲ့ရုပ်ပုံစံပေါ့နော်ယောကောစီဆိုတာဒီကိန်းကကောကကေကနေဖြစ်လာတယ်စီကစီနိဘတ်ယောကရအနေဖြစ်လာတယ်အဲ့လိုမျိုးဆိုလို့ရှိရင်အမှတ်မထားတဘာဘာသောအလုံးနဲ့ဆိုင်သောဆိုတဲ့အ내ကိုသိလဲကိန္ဒရာသက်ဆိုလို့ရှိရင်တော့ပု္ပ္ပစာအ내ကိုဟောတယ်နိဗ္ဗတ်ဘုလို့လဲပု္ပ္ပစာကိန္ဒရာသ
တက်သက်ဆိုလို့ရှိရင်တော့ပု္ပ္ပစာနဲ့ဟောတဲ့နိဗ္ဗာန်ဖို့လည်းရှိပါတယ်တဲ့အဲ့တော့ဒါကကိန္ဒရာနဲ့မှတ်ရမယ့်ဥစ္စာကိုပြောတာပေါ့နော်ဦးဇင်းတို့ကကိကိုနံဖို့ယူတယ်ဆိုလို့ရှိရင်တော့အစအတိုင်းဦးဇင်းတို့ဟိုမနေ့ကတွက်ခဲ့တဲ့ပုံလေးအဋ္ဌိလေးနဲ့ပုံလေးတိုင်းသွားအောင်ပါပေါ့အဲ့တော့ကိန္ဒရာနဲ့ဆက်ဆက်ပြီးတော့ဦးဇင်းတို့မှတ်ရမှာပေါ့နော်အပ္ပဝါစကအနည်းငယ်ဟူသောအ내ကိုဟောဤသက္ကလဝါစကအလုံးစုံသောအ내ဟိဒါအပ္ပဝါစကနဲ့သက္ကလဝါစကကိုကိန္ဒရာကိုနာမတရာဖြင့်သမတ်တွဲရနိုင်အဲ့တော့ဒါကတော့ထားလိုက်တော့ပေါ့နော်ဟိုအဲ့ဒါဆိုလို့ရှိရင်ဦးဇင်းတို့ကကိန္ဒရာကိုစီနဲ့တွဲတယ်ဆိုလို့ရှိရင်ဘယ်လိုဖြစ်လဲဆိုတာဒါကတော့ရုပ်မတွက်တော့ဘူးရုပ်တွက်เสียမလို့တော့ဘူးပေါ့နော်ကိန္ဒရာနောက်စီနိဗ္ဗတ်ဖို့ရောက်နိုင်ရင်တဲ့ကောစီဒါပုံလင်ကိုပြတယ်ကာစီပုံလင်မှာဆိုလို့ရှိရင်ကောလို့ရှိတာကိုအဲ့ဒါကိုစီနိဗ္ဗတ်နဲ့တွဲလိုက်တယ်ဆိုလို့ရှိရင်ကောစီလို့ဖြစ်တယ်အဋ္ဌိလင်မှာဆိုလို့ရှိရင်ကာလို့ရှိတာကိုအဲ့တော့စီနိဗ္ဗတ်နဲ့တွဲလိုက်တယ်ဆိုလို့ရှိရင်ကာစီလို့ဖြစ်သွားတယ်နပုံလေးမှာဆိုလို့ရှိရင်ကိန်းဆိုတဲ့နေကိန်းနဲ့ရှိတယ်အဲ့တော့စီနိဗ္ဗတ်နဲ့တွဲတဲ့အခါမှာတော့အဲ့ဒီနေကိန်းကိုညပြူပြီးတော့သူကကိန်းစီဆိုတဲ့ပုံစံမျိုးဖြစ်သွားတယ်ကိန်းစီစတော့ယုံများဖြစ်နိုင်တဲ့ယုံများဖြစ်နိုင်တဲ့ကောစီကေစီတဲ့အဲ့တော့ဒါဆိုလို့ရှိရင်သူပြောတဲ့အတိုင်းဦးဇင်းတို့ဒီကိန္ဒရာကိုကြည့်ပြီးတော့ကိန္ဒရာဒီကိန္ဒရာရဲ့ဥစ္စာကိုကြည့်ပြီးတော့စိနိဗ္ဗတ်ပုတ်နဲ့ဆင်မယ်ဆိုလို့ရှိရင်ဒီနောက်မှာဦးဇင်းတို့ကစီလေးထက်ယူပဲပေါ့နော်စီဆိုတဲ့နိဗ္ဗတ်ပုတ်လေးထက်သွားယူပဲအဲ့တော့တမိုင်းဒေါ်လင်းလင်းထုံးကအဲ့ဒီကိန္ဒရာရဲ့နောက်မှာစိနိဗ္ဗတ်ပုတ်ရောက်ပြီးတော့ပုံလင်အနေအဖြစ်တမိုင်းရုပ်ဆင်ကြည့်ပါဦးတင်မဗျာကိန်ကောစီကေစီကန်စီကေစီကေနာစီကေဟိစီကေဘီစီကတစီကိတစီကေတန်စီကေတာနန်စီအရှင်ဗျအဲ့လိုစီရအာနန်ရဲ့အနောက်မှာစီရမှာရတယ်တမိုင်းဆိုသွားလိုက်ဒီမှာတဲ့ပဲဆိုသွားလိုက်တင်ပါဗျာကတမစီကံမာစီကေဟိစီကေဘီစီကတစီကိတစီကေတန်စီကေတာနန်စီကတမိန်စီကိတမိန်စီကံမိစီကိမိစီကေတုစီပါဗျာအဲ့တော့ तू ကအဲ့လိုစိနိဗ္ဗတ်ထက်ပြီးတော့ရုပ်တွေကိုတော့ရှိသေးတယ်ပေါ့နော်မရှိတဲ့ရုပ်တွေဆိုတော့ဒီအတိုင်းကိုပဲအစဒီနောက်မှာစိထက်သွားတယ်ပေါ့အဲ့တော့ကောစီကေစီအဲ့ဒါရှိတယ်ကေဟိစီပဲကေဟိနောက်မှာစီကေဘီစီဆိုတဲ့ပုံစံတော့မရှိဘူးပေါ့နော်အဲ့တော့မရှိတဲ့ဟာတွေကိုဒီလိုလေး highlight လုပ်လိုက်မယ်ကေဘီစီဆိုတဲ့ပုံစံမရှိဘူးနောက်တစ်ခါကတ္တစီရှိတယ်ကိတ္တစီဆိုတဲ့ပုံစံမရှိဘူးနောက်တစ်ခါကေသန်စီကိုတော့အဲ့ဒီသန်နဲ့တွဲတဲ့အခါမှာဆိုလို့ရှိရင်တော့နောက်ကစကြောင်ဒီ negative တွေကညဖြစ်ပြီးတော့ညဖြစ်သွားတယ်ဆိုတော့ညနဲ့စီနဲ့ဟိုဆင့်ပြီးတော့ကေသင်စီလို့ဖြစ်သွားအဲ့တော့ကေသာနင်စီဆိုတာတော့ပါဠိတော်မှာမသုံးဘူးအဲ့တော့ကေနန်တွဲပြီးတော့အဲ့ဒီပုံစံမရှိဘူးအဲ့တော့သမာမှာလဲကသမာစီပဲကသမာစီလို့ပဲရှိမယ်မှားပြုထားတဲ့ပုံစံနဲ့မရှိဘူးပေါ့နော်ဒီမှာလဲဘီးပြုထားတဲ့ပုံစံနဲ့မရှိဘူးဒါမရှိဘူးအဲ့တော့ဒီမှာဆိုလို့ရှိရင်လည်းဦးဇင်းတို့မိပြုထားတဲ့ပုံစံနဲ့ဒီကေနမေစီကသမစီကေနမေစီကေတုစီအဲ့တော့ဒီအခုကိန္ဒရာမှာပဲဒီရုပ်တွေကတော့မရှိဘူးဒီနောက်တွေမှာစီထက်ပြီးတော့ဓမိုင်းတော်လင်းထောင်းတစ်ခေါက်ပြန်ဆိုအောင်တင်ပါဗျာကိန်ကောစီကိန္ဒရာနောက်စီနိဗ္ဗတ်ပုတ်သက်၍ရုပ်စဉ်ပုံကကောစီကေစီကံစီကေစီကေနာစီကေဟိစီကတ္တစီကေတင်စီကတမစီကေဟိစီကတ္တစီကေတင်စီကတမိန်စီကိတမိန်စီပါကိတမိန်စီကေတုစီပါဗျာအဲ့တော့ဓမိုင်းတော်စုဝင်တော့တစ်ခေါက်ဆိုပါဦးမဗျာပုံလိန်ရုပ်စင်ဟန်ကကောစီကေစီကန်စီ
ကေစီကေနာစီကေဟိစီကတ္တစီကေတင်စီကတ္တမစီကေဟိစီကတ္တစီကေတင်စီကတ္တမိန်စီကိတမိန်စီကေတုစီပါဗျာ ကျေးဇူးစီအဲ့တော့နမုံလေးဆိုလို့ရှိရင်လည်းဒီနောက်မှာကိန်းနောက်မှာစီရောက်ပြီးတော့ကိန်းစီကာနိစီကိန်းစီကာနိစီပဲအဲ့တော့ကိန်းစီမှာတော့ဦးဇင်းတို့ကဒီမှာရှိတဲ့နေဂေတွေကညဖြစ်ပြီးတော့ရေးတဲ့အခါမှာတော့ဒီနေဂေပြောက်ပြီးတော့ညနဲ့ကိန်းစီဆိုပြီးတော့ဒီလိုရေးရမှာပေါ့နော်ဒီနေဂေကညဖြစ်သွားတယ်အဲ့တော့စနဲ့ပေါင်းစီနဲ့ပေါင်းလိုက်တော့ဒီလိုဖြစ်သွားပါတော့ကိန်းစီကာနိစီကိန်းစီကာနိစီလို့အဲ့တော့တတ္တိယနေပြီးတော့ပုံလင်းနဲ့တူတူပဲဆိုတော့ပုံလင်းနဲ့တူတူပဲဆိုတော့တမိုက်ဒုံမင်းသားထက်ဆိုကြအောင်ကေန္ဒရာနောက်စီနိဘတ်ရောက်၍နပုံလင်းဖြစ်နပုံလင်းရုပ်စင်ဟံကတမိုက်မရှိဘူးတင်တယ်အဲ့တော့တမိုက်မရှိတော့နေဘူးတမိုက်ကျမဗျာတပည့်တော်မိလိုက်တာမကြားလိုက်ဘူးဗျာအခုမှကြားတယ်ပူဇော်ကဘာပြောရလဲမဟုတ်ဘူးအတန်ပြတ်သွားလို့ကျမပျောက်သွားတယ်ဦးစင်းကဒီနေ့ line နဲ့ကြာမယ်ထင်တယ်အဲ့တော့ဟိုကဖြစ်ရင်လည်းဟိုဦးစင်းပြောလိုက်ဟုတ်အဲ့တော့တမိုင်းပဲအဲ့ဒါကိုကေန္ဒရာနောက်မှာစီနိဘတ်ရောက်ပြီးတော့နပုံလင်နဲ့ရုပ်ဆိုကြည့်ပါဦးကျမဗျာကိန္ဒရာနောက်စီဝိဘတ်ရောက်၍နပုံလင်ရုပ်စင်ဟံကကိဉ္စီကာနိစီကိဉ္စီကာနိစီကေနာစီကေဟိစီကေတကေဟိစီယောကေတစီကေတင်စီကတမစီတမိုင်းဘလို့ကေတင်စီဟုတ်တယ်သုတ်ထီပြန်ဆိုပါဦးစတုတ်ထီသာဝိဘတ်နေပြီးတော့ပြန်ပြန်စတုတ်ထီမှာကြတော့ကတ္တစီကေတင်စီပြီးတော့အောက်ကပြင်ဆင်မိသားကြတော့ကတမစီကေဟိစီကတ္တစီကေတင်စီကတမိန်စီကိတမိန်စီကေတုစီပါဗျာကေတုစီပေါ့နော်တမိုင်းဒုံဘုံနပုံလင်နဲ့ဆိုကြည့်လိုက်ပါဦးတမိုင်းဒီမှာဗျာကိန္ဒရာနောက်စီဝိဘတ်တဲ့၍စီမုံစီဝိဘတ်မုံစီနိဘတ်ပုတ်တဲ့၍နပုံလင်ရုပ်စင်ဟံကကိဉ္စီကာနိစီကိဉ္စီကာနိစီကေနာစီကေဟိစီကတ္တစီကေတင်စီကတ္တမစီကေဟိစီကတ္တစီကေတင်စီကတ္တမိန်စီကိတမိန်စီကေတုစီပါဗျာအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းက80လေသွားအောင်ပါနော်80လေမှာကြတော့လေအဲ့လိုပဲစီးရောက်ပြီးတော့ဆိုအောင်ပါနော်အဲ့တော့တမိုင်းဒေါ်နေလည်းကစီနိဘတ်နဲ့80လေကိုစီနိဘတ်ရောက်ပြီးတော့80လေမှာရုပ်စင်လိုက်ပါဦးတမိုင်းကျမဗျာကာစီကာယောစီကံစီကာယောစီကာယစီကာဟိစီကာဘိစီကာယစီကတ္တာစီကာတန်စီကာတာနံစီကာယစီကာလနံကြတော့ဖြုတ်ရမှာရတယ်ဒီမှာဒီတက်ပဲဆိုသွားပြီးတော့မှဦးဇင်းအရှိတိုင်းဆိုသွားမရှိတဲ့ဟာတွေဦးဇင်း highlight လုပ်ပြမယ်ဟောဒီမှာဗျာစတုတ်ထီမှာကာယစီကတ္တာစီကာတန်စီကာတာနံစီကာယစီကာဟိစီကာဘိစီကာယစီကတ္တာစီကာတန်စီကာတာနံစီကာယံစီကတ္တန်စီကာတုစီပါဗျာအဲ့တော့သူကဒီကာကတော့ဒီမှာပါပြီးတော့ဒီရုပ်ဘက်မှာကြတော့ဒီစီနဲ့တွဲတယ်ဆိုလို့ရှိရင်ကာနဲ့ရုပ်သွင်းမရှိဘူးပေါ့နော်
အဲ့တော့ကာစီကာယောစီဒီလိုလာမယ်ပေါ့နော်ကန်စီကာယောစီဒီလိုလာမယ်နောက်တစ်ခါဘီနဲ့လည်းဖြုတ်လိုက်ပေါ့နော်ကာဘီစီလို့မရှိဘူးကာဟီစီပဲနောက်ကာယကာသန်စီကာသင်စီအဲ့တော့ဒီမှာကျတော့ပုံမှန်တိုင်းဆိုလို့ရှိရင်စတုထီယာအတိုင်းဆိုလို့ပုံလင်းနဲ့ပုံလျာအတိုင်းဆိုလို့ရှိရင်ဒီလှမှာရှိတဲ့နေကေကိုညပြူပြီးတော့ကာသင်စီနဲ့ရှိရမှာပေါ့နော်ဒါပေမဲ့ဒီမှာရုပ်ကြလို့ရှိရင်တော့နေကေညမပြူပဲနဲ့ကာလန်စီဆိုပဲပါဠိတော်ရုပ်ရှိလို့ကာလန်စီနဲ့ပဲဆင်မယ်ပေါ့နော်ကာလနန်စီဆိုတာတော့ကာလနန်စီမရှိဘူးအဲ့တော့ကာလနန်လာနန်အပြုနဲ့စီနိဘတ်တွဲတာမရှိတော့ပေါ့နော်အဲ့ဒီဖြုတ်မယ်ပေါ့နော်ကာလနန်နှစ်ခုဖြုတ်မယ်ဒီကာနှစ်ခုဖြုတ်မယ်ပေါ့ဒါပဲအဲ့တော့ဒီမှာပုံလင်းနဲ့ပုံလင်းလို့ကတော့တန်ထဲမှာရှိတဲ့နေကေကိုညပြူပြီးတော့ကေသင်စီလို့ရှိတယ်အိဋ္ဌိလေမှာကြတော့အဲ့ဒီသန်တဲ့ဥစ္စာကိုကြတော့ရုပ်သွင်းကစီနိဘတ်ရောက်တယ်ဆိုလို့ရှိရင်ကာသန်စီလို့ပဲပုံလင်းနဲ့ကွဲပြားခြင်းလို့ထင်ပါတယ်ဒီလိုကာသန်စီနဲ့ပဲဦးဇင်းတို့ထားမယ်ပေါ့နော်အဲ့တော့တောင်တိုင်းဒေါ်နှင်းလက်ကပဲဒီဟာကိုပြန်ဆိုလိုက်ပါဦးဖြုတ်ရမယ့်ဥစ္စာဒီကာနှစ်ခုရဲ့ကာဘိရဲ့ဒီကာသနန်ရဲ့ဒါကိုဖြုတ်မယ် တင်ပါဗျာခေါင်းစဉ်ကကိန္ဒရာနောင်စီသက်၍အိဋ္ဌိလိန်ရုပ်စဉ်ဟံကကာစီကာယောစီကန်စီကာယောစီကာယစီကာဟိစီကာယစီကတ္တာစီကာတန်စီကာယစီကာဟိစီကာယစီကတ္တာစီကာတန်စီကာယံစီကတ္တန်စီကာတုစီပါဗျာအဲ့တော့တမိုင်းတော်စုဝင်တော့တစ်ခေါက်ဆိုပါဦးတမိုင်း ဒီမှာဖေကာစီကာယောစီကိန်းစီလို့ဖတ်မှာ အဲ့တမိုင်းကေစီမဟုတ်လေကိန်းမဟုတ်လေကန်လေ ကန်စီကာယောစီကာယစီကာဟိစီကာယစီကတ္တာစီကာတန်စီကာယစီကာဟိစီကာယစီကတ္တာစီကာတန်စီကာယံစီကတ္တန်စီကာတုစီပါဗျာ အဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ကဒါသုံးလင်သလုံးကိုစီနိဘတ်ရောက်ပြီးတော့အပ္ပဝဆကအနက်ဟောတဲ့ဥစ္စာကိုဦးဇင်းတို့ဆင်လိုက်ပြီးပြီပေါ့နော်ဒါပေမဲ့အဲ့ဒါလေးကလည်းဒီဘက်မှာဆယ်တော်ကြီးကရုပ်ဆင်ပြီးသားပါပဲပေါ့နော်ဒါပေမဲ့ကိုဦးဇင်းတို့ကငကိုရထားတာကိန္ဒရာကိုမူတည်ပြီးတော့ရထားတယ်ဆိုတော့ကိန္ဒရာကိုကြည့်ပြီးတော့ဆိုတက်စေခြင်းတဲ့အတွက်ကြောင့်ဟိုမှာကြည့်ပြီးတော့ဆိုခက်လိုက်တယ်ပေါ့နော်ဒီမှာအကုန်လုံးရှိပြီးသားပါပဲအဲ့ဒီဟာကိုကြည့်ပြီးတော့ဆိုတက်အောင်ဆိုပြီးတော့ရလိုက်တာပေါ့နော်အဲ့တော့ဒီမှာပြောတယ်ရုပ်တွက်သည့်အခါကောစီစသည်ဖြစ်အောင်တွက်နေပဲမလို့တဲ့ကောကေစသည်ဖြစ်အောင်ရုပ်တွက်ပြီးမှစိနိဘတ်ပုံနဲ့တွဲချင်းဖြစ်သည်တဲ့အဲ့တော့ဒါကကိန္ဒရာကိုရုပ်တွက်ရပြီဒါပေမဲ့ guide စဉ်နေနဲ့တော့မေးနိုင်တယ်ပေါ့guide စဉ်နေတော့မေးနိုင်တယ်အဲ့တော့နောက်တစ်ခုလာခဲ့ရှေ့မှာတပံရဝင်ပြန်ငါဆိုတော့အစကဆိုလိုက်တဲ့ဥစ္စာကိုပဲရဝင်ကောစီဆိုရကောစီမဟုတ်ဘူးရသရာကိုပုံလင်းရဲ့သီဝိဘတ်မှာဆိုလို့ရှိရင်အမကြီးဒေါ်လင်းထွန်မိုက်ဖွင့်ပါဦးတင်ပါဗျာပုံလင်းရဲ့ရသရာရဲ့ပုံလင်းရဲ့သီဝိဘတ်မှာဆိုလို့ရှိရင်ဘယ်လိုရှိအောင်ရတတာရောဗျာရောလို့ရှိတယ်လေဒါဆိုလို့ရှိရင်အမအစကဦးဇင်းတို့ကကောစီလို့ဖြစ်သွားတယ်အဲ့တော့အရှိကနေပြီးတော့ရသရာထက်တယ်ဆိုတာရသရာကိုသီဝိဘတ်နဲ့ဘယ်လိုရှိတယ်လဲဆိုတာကြည့်ပြီးတော့ရောကောစီလို့ထည့်မယ်ပေါ့နော်အဲ့တော့ရသရာမှာရသရာကိုဦးဇင်းတို့ကရေနဲ့ရသရာကိုယောဝိဘတ်နဲ့ပထမယောဝိဘတ်နဲ့ဘယ်လိုရှိတယ်ဆိုလို့ရှိရင်ရေလို့ရှိတယ်အစကဦးဇင်းတို့ကဒီမှာကျတော့စိနိဘတ်နဲ့တွဲတော့ KC လို့ဖြစ်တယ်အဲ့တော့ရှေ့ကနေပြီးတော့ရသရာကိုဒုတိယပထမယောဝိဘတ်နဲ့ရှိတယ်ရေနဲ့ပေါင်းလိုက်တော့ရေ KC လို့ဒီလိုဖြစ်သွားပါအဲ့ဒီနီးအားဖြင့်ဒီပုံလင်းကိုရှေ့မှာရသရာနောက်မှာစိနိဘတ်ထက်ပြီးတော့ပုံလင်းတွေအားဖြင့်ရုပ်ဆင်ကြည့်ပါဦးဒီမှာတင်ပါဗျာယောကောစီရေကေစီယံကန်စီရေကေစီယေနာအရှင်မြတ်အဲ့ဒါယေနာကေနာစီအဲ့လိုပြောရမှာလားယေနာကေနာစီပြောရမှာလေရသရာကိုနောက်ဘက်မှာကြာယေနာလို့ရှိရတယ်အဲ့ဒီအတွက်ညာယေနာကေနာစီတင်ပါဗျာယေဟိကေဟိစီ
ကေဟိစီယတ္တာကတ္တစီယယေတံကေတံစီယ အဲ့ဒါကြတော့ဘယ်လိုရှိမလဲကေလန်ကဘယ်လိုလုပ်တာကေလန်နဲ့စီနဲ့တွဲရင်ဘယ်လို ယေတင်စီကေတင်စီ ရေလန်ကေသင် ကေ စီ တ ပေါ့ င် နော် စီ อืม ယေတံကေတင်စီယတမကတမစီယေဟိကေဟိစီယယတ္တာကတ္တစီယေတံကေတင်စီယတမိန်ကတမိန်စီအရှင်နောက်တစ်ခုအရှင်မြဘယ်လိုစီရမလဲဗျယတမိန်ကိတမိန်ပဲလားဗျ တကယ်တော့ရသမေကိသမေစီလို့ရှိရမှာပေါ့နော်ဒါပေမဲ့ဒီဟာနဲ့ရသရာနဲ့တွဲတဲ့အခါတော့ဒါမရှိဘူးဒီယုတ်က တရုပ်ပဲရှိတာပေါ့ဗျ မေကသမေစီလို့ပဲရသမေကသမေစီပဲရှိရ တင်ပါဗျအဲ့တော့ယတမိန်ကတမိန်စီယေတုကေတုစီပါဗျာ ရေသူကေသူစီအဲ့တော့တမိုင်းတော်မီဖို့တစ်ခေါက်ဆိုအောင် ဒီမှာဗျာယောကောစီယေကေစီယံကန်စီယေကေစီယေနာကေနာစီယေဟိကေဟိစီယတကတစီယေတံကေတံကေတစီယတမကတမစီယေဟိကေဟိစီယတကတစီယေတကေတစီယတမေကတမေစီယေကေတုစီပါဗျာ ကေသူစီအဲ့တော့ဒါကတော့ဦးဇင်းတို့ကဟိုရသရာထက်ပြီးတော့လောက်တာပေါ့နော်ဒါဆိုလို့ရှိရင်နပုံလင်ကိုသွားမယ်ဆိုလို့ရှိရင်နပုံလင်ဝင်တော့မိုက်ဖွင့်ပါဦးတမိုင်းတော့စုဝင်တော့မရှိလား ရှိရဗျာခေါ်ရမကြားလိုက်လို့ဗျာ line ခေါ်တာမကြားလိုက်တာမဟုတ်တော့ဘူးထင်တယ်ဦးစင်းဘက်က line နည်းနည်းကြာနေရထင်တယ်ဦးစင်းခေါ်တဲ့ခြေကူ တင်မဘယ်တော့မှမကြားလိုက်ဘူးဖြစ်တင်ပါဗျာ ဒီနေ့ဦးစင်းဘက်ကနည်းနည်း line ကြာလိုက်မယ်အဲ့တော့ရသရာကိုနပုံလင်နဲ့သီးဘက်မှာဆိုလို့ရှိရင်ဘယ်လိုရှိတယ်ဆိုလို့ရှိရင် တိဝိဘက်မှာကိန်းစီ ဟုတ်တယ်ရသရာကိုပဲလေတမိုင်းရသရာကိုနပုံလင်နဲ့ဆိုလို့ရှိရင်ဘယ်လိုရှိမှာ ရေ ရန်လို့ရှိမယ်လေတမိုင်း ရန်ဗျာတုံးကြီးတိမပါဘူး ရန်လို့ရှိမယ်လေအဲ့တော့ရန်နဲ့အစငါကိန်နဲ့စီနဲ့တွဲထားတော့ KC ပေါ့ဒါဆိုလို့ရှိရင်ဒီရန် KC ပေါ့နော်ရန် KC လို့ဖြစ်မယ်အဲ့ဒီရသရာနပုံလင်မှာယောဂမှာကြတော့ဘယ်လိုရှိမလဲဆိုလို့ရှိရင် ရာနိဖြစ်သွားမယ်ဗျာ ယာနိဖြစ်သွားမှာပေါ့ဒါဆိုလို့ရှိရင်ဦးဇင်းတို့ကအစကကေန္ဒရာနဲ့တော့ဒါဆိုလို့ရှိရင်ရသရာနဲ့ဆိုလို့ရှိရင်ယာနိကာနိစီအဲ့တော့ KC ယာနိကာနိစီ KC ယာနိကာနိစီအဲ့ဒီအတိုင်းဆင်ပြီးတော့တတိယနေစပြီးတော့ပုံလင်တိုက်ဆင်လိုက်ပေါ့ကဲနမကြီးအဲ့ဒါကိုနပုံလင်အပြည့်ဆင်ကြည့်ပါဦးရှေ့မှာရသရာနောက်မှာစီသရာရောက်ပြီးတော့ တင်ပါဗျာရန်ကိန်းစီယာနိကာနိရန်ကိန်းစီယာနိကာ စီပါသေးတယ်ယာနိကာနိစီ ဟုတ်တယ်မှာဗျာယာနိကာနိစီအဲဆိုယေနာကေနာစီယေဟိကေဟိစီယတကတ္တစီယေတံကေတင်စီယတမကတ္တမစီယေဟိကေဟိစီယတကတ္တစီယေတံကေတံစီ ကေသင် ကေတင်စီယတမိန်ကတ္တမိန်စီယေတုကေတုစီပါဗျာ ဒါကနပုံလေးမှာပေါ့နော်ဒါတော့ဆိုဘူးဒီရှိအောင်ပေါ့နော်ဒါကြီးလဲခေါင်းထဲကိုမရလဲဘာမှဖြစ်ပါဘူးခေါင်းထဲမှာပေါ့နော်စင်တက်အောင်လေးကိုစင်ပြယူသက်သက်ပဲပေါ့နော်တမိုင်းဒေါခင်သိအင်္ဂါတမိုင်းဒေါခင်သိမရှိဘူးတဲ့ ဦးစင်တပည့်တော်ဆော့ဆော့မီးပြက်သွားတာဖေ။ ဟုတ်အဲ့ဆိုလို့ရှိရင်တမိုင်းဒေါမင်သန်းထက်ပဲဆိုလိုက်ပါဦး တင်ပါ တမိုင်းမိလိုက်လားရှင်းပြဆိုလိုက်တာ အခုနောက်ပိုင်းဟာမိပါတယ်ဖေ
အဲ့ဒီနဘုံလေးကိုဒီမိုင်းအဲ့ဒါရှေ့ကရသရာနောက်ကစီနီဘတ်ပုတ်ထက်ပြီးတော့ကိန္ဒရာကိုနဘုံလေးအဖြစ်ဆင်ကြည့်ပါဦးဒီမိုင်း ကျမဖေကိန္ဒရာကိုနှပုံးနေမှာစီထည့်ပြီးစီရမှာယံကိဉ္စီယာနိကာနိစီယံကိဉ္စီယာနိကာနိစီယေနကေနာစီယေနကေနာစီယေဟိကေဟိစီယေစီကယတကတစီယေတံကေတင်စီယတမကတမစီယေဟိကေဟိစီယတကတစီယေတံကေတင်စီယတမိန်ကတမိန်စီယေတုကေတုစီပါဗျာ ယေတုကေတုစီပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်80လေမှာလဲ80လေဆိုလို့ရှိရင်တမိုင်းတော်နဲ့လည်းမိုက်ဖွင့်ပါဦးတမိုင်း တင်ပါဗျာ အဲ့တော့ तू က80လေမှာဆိုလို့ရှိရင်ဦးဇင်းတို့ကရသရာကု80လေမှာသီဝဘတ်မှာဆိုတော့ဘယ်လိုရှိမှာလဲသီဝဘတ်မှာဆိုလို့ရှိရင်သီဝဘတ်မှာဆိုလို့ရှိရင်ရသရာဘယ်လိုရုပ်ရှိမှာလဲ ယာပါ ယာလို့ရှိမှာပေါ့နော် ရသရာတင်ပါဗျာ ရသရာ တင်ပါဗျာ ရသရာနဲ့တွေ့ရမှာရသရာမှာဘယ်လိုရှိလဲဆိုတာကိုအရင်ကြည့်ရမှာပေါ့နော်နောက်တစ်ခါယောဘတ်မှာကြတော့ဘယ်လိုရှိမလဲ ရောရွက်မှာကြတော့ယာရောပေါ့နော်သူကဣတိဇောတကအပိစိတတဲ့ယာနာမှာယောဘတ်နဲ့ပုံစံနဲ့ဆိုလို့ရှိရင်ယာရောလို့နဲ့ပဲတွဲရမှာဆိုတော့ယာရောနဲ့ပဲတွဲရမှာပေါ့နော်အဲ့တော့ယာနဲ့ကာစီနဲ့တွဲမယ်ယာရောနဲ့ကာယောစီနဲ့တွဲမယ်ပေါ့နော်အဲ့ဒီနေရာပြဓမ္မကြီးစင်ကြည့်လိုက်ပါဦး တင်ပါဗျာ ရသရာကိုအာယုပြုပြီးတော့အစကဦးဇင်းတို့ကာစီကာယောစီကံစီကာယောစီအဲ့လိုဆိုတာမလားအဲ့ဒီဟာတိုင်းစင်ကြည့်ပါဦး တင်ပါဗျာယာကာစီယာယောကာယောစီယံကံစီယာယောကာယောစီယာယကာယစီယာဟိကာဟိစီယာယကာယစီယတ္တာကတ္တာစီယာတံကာတံစီယာယကာယစီယာဟိကာဟိစီယာယကာယစီယတ္တာကတ္တာစီယာတံကာတံစီယာယံကာယံစီယတ္တံကတ္တံစီယာတုကာတုစီပါဗျာ ယာတုကာတုစီတမိုင်းတော်လင်းထောင်းတစ်ခေါက်ဆိုလိုက်ပါဦး တင်ပါဗျာယာကာစီယာယောကာယောစီယံကံစီယာယောကာယောစီယာယကာယစီယာဟိကာဟိစီယာယကာယစီယတ္တာကတ္တာစီယာတံကာတင်စီ သူကကြတော့ကာတန်စီပဲအဲ့ဒီလေကြတော့သာကိုလည်းမကူ ဒီမှာဗျာယာတံကာတံစီယာယကာယစီယာဟိကာဟိစီယာယကာယစီယတ္တာကတ္တာစီယာတံကာတံစီယာယံကာယံစီယတ္တံကတ္တံစီယာတုကာတုစီပါဗျာ အဲ့တော့ဒါကတော့ဦးဇင်းတို့ဒါဒီမှာလည်းစင်ထားပြီးဒီတိုင်းကြည့်လိုက်ရင်လည်းရတာပဲပေါ့နော်ဒါပေမဲ့ဦးဇင်းကဒီဟာလေးကြည့်ပြီးတော့ဆိုတတ်အောင်ပေါ့နော်နောက်ပြီးတော့ဘာကြောင့်ဒီဟာတွေကဥပမာမူရင်းနေပြီးတော့စီနီပန်းကြောင့်ဘယ်လိုပုံစံလေးဖြစ်သွားတယ်ရှေ့မှာရသရာဆိုတာကဘယ်ဥစားလဲဆိုဦးဇင်းတို့တပ်ပဏ္ဏဘုထေကဟိုမှာရှိတဲ့ရသရာတွေကိုလည်းဒီကောစီနဲ့တွဲတာတို့ကေစီနဲ့တွဲတာတို့ဆိုရင်သူနဲ့တွဲတဲ့သူ့နေရာမှာရှိတဲ့ဝိဘက်ကရုပ်တွေနဲ့တွဲပေးလိုက်တာပဲအဲ့တော့ဒါဘာမှမဟုတ်ဘူးဦးဇင်းတို့သိပြီးသားရုပ်တွေကိုပဲပြန်ပြီးတော့ဒါတွေလုတ်ထားတယ်ဆိုတော့အဲ့တော့ဦးဇင်းတို့ငယ်ငယ်တို့ကတော့မသိဘူးဒီတိုက်ပဲကြက်ပြီးရောပဲဆိုပြီးရောပဲပြန်ပြီးဘာမှမသိဘူးနှုတ်တက်တော့ရအောင်တော့ကြက်ရတာပေါ့နော်ဒါပေမဲ့အဲ့ဒီကတော့ငယ်တဲ့အတွက်ကြောင့်လည်းရှင်းပြလဲဒီလောက်ကြီးနားမလဲပေါ့ဆရာတွေကတော့ရှင်းပြမှာပဲဆရာတွေရှင်းပြပြီးမဲ့လည်းငယ်တဲ့အတွက်ကြောင့်ဦးဇင်းတို့ခေါင်းထဲတော့သိမရောက်ဘူးပေါ့နော်အဲ့တော့ဒီလိုလေးမှတ်လဲဆိုလို့ရှိရင်တော့
ဘာကြောင့်ကောစီတို့ကေစီတို့ဖြစ်တယ်လဲဘာကြောင့်ယောကောစီတို့ရေကေစီတို့ဖြစ်တယ်လဲဆိုတာဒီဟာလေးနဲ့ကေသနာနောက်စီလင်ရောက်ကအပဝါဆက်ကရှေ့မှာတဖန်ရောက်ဝင်ပြန်ကတက္ကရာပု္ပ္ပာဝါဆက်ကမှန်ကိုကြားဆိုဒီသဘောတရားလေးကိုအဲ့တော့ဒီဆောင်ဖို့ရဲ့ဥစ္စာကိုလည်းအပေါ်မှာပြတာပေါ့နော်အဲ့ဒီသဘောတရားလေးကိုကြည့်ပေါ့နော်ပြီးတော့ဒီနာမှတ်ချက်လေးကိုလည်းဟိုနည်းနည်းလေးပြန်ဖက်ကြည့်လိုက်ပေါ့နော်တေချာအောင်အဲ့တော့ဒါဒီလောက်ဆိုလို့ရှိရင်တော့ဒါအခုဆိုလိုက်တာကဟိုပါဠိတော်တွေမှာတွေ့နိုင်တဲ့ဟိုစီနီဘန်နဲ့ကေသနာနောက်မှာစီနီဘန်နဲ့တွေ့ပြီးတော့အဲ့ဒီဘယ်လိုပုံစံတွေရှိမလဲဆိုတာတွေကိုပြတာပေါ့နော်ဆိုဖို့ဒီရှိတော့အကုန်လုံးလဲဆိုလဲရပြီဆိုတော့ကြားလဲရပြီဆိုတော့ဦးဇင်းတို့သဘောတရားလည်းသိသွားပြီကိန္ဒရာရဲ့ရုပ်ရှင်တွေရပြီဆိုလို့ရှိရင်စီနဲ့တွဲတဲ့ဟာလည်းရပြီစီအပြင်ရှေ့ကရလာမယ်ဆိုရင်သိပြီအဲ့ဒီကိန္ဒသက်ဆိုလို့ရှိရင်ဘာနဲ့ကိုဟောမလဲဆိုတာလည်းသိပြီစီနဲ့တွဲရင်ဘာနဲ့ဟောတာဆိုတာလည်းသိပြီရှေ့ကရတရာဝင်မယ်ဆိုလို့ရှိရင်လည်းရနဲ့ရရဲ့ကိန်ရဲ့စီရဲ့သုံးခုဆိုလို့ရှိရင်လက်ကလာဆိုတဲ့အနက်ကိုဖြစ်သွားတယ်ဆိုတာဒါလည်းသိရောပေါ့နော်အဲ့တော့ပါဠိလေးမှာတွေ့တယ်ဆိုလို့ရှိရင်ဦးဇင်းတို့ကယံကေစီတွေတွေ့မယ်ကေသင်စီတွေတွေ့မယ်ပေါ့အပြီးတော့မှဟိုပြည်နယ်မှာပြန်နေတဲ့ပုံကိုယ်တွေဆိုလို့ရှိရင်ဒီစကလုံးတွေကအရင်နေပြီးသားပေါ့အဲ့ဒါဆိုလို့ရှိရင်ဒါကြည့်လိုက်နိုင်တယ်အော်လို့ဒီနေရာမှာငါတို့သရာသင်ထားတဲ့ဥစ္စာဟိုဒီလိုပြောပါသလားအဲ့တော့ဘာဝိဘတ်တွေဖြစ်နိုင်တယ်လဲဆိုတော့ဦးဇင်းတို့ပြန်ပြီးတော့တွေးခေါ်လို့ရပါမှာနော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့သင်္ချာသရာသွားအောင်အဲ့တော့ကျက်မှတ်ရန်လို့ပြောတဲ့ဥနာမှာပြောထားတယ်ဆိုတော့ဆယ်တော်ကဒါရေးကြည့်တဲ့အပိုင်းသိရမယ်ဆိုတဲ့ဟာကိုပြောတာပဲနော်ကျက်မှတ်ရန်ဆိုတဲ့ဥစ္စာရေးကြည့်တယ်ရရမယ်ဆိုတဲ့သဘောပေါ့နော်ဧကသရာဤအနက်များစွာတို့တွင်တဲ့ဧကသရာဤအနက်များစွာတို့တွင်တဲ့ဘယ်နှခုလဲဆိုလို့ရှိရင်သူအနက်များစွာတို့တွင်ဆိုတာဒီလောက်တင်ရှိတာမဟုတ်ဘူးအဲ့ဒီအထဲကပေါ့သင်္ချာဆိုတဲ့အနက်တုံလျာဆိုတဲ့အနက်အတုံလျာဆိုတဲ့အနက်အသဟာယဆိုတဲ့အနက်လေးနဲ့တို့နိုင်ဧကဝုသာရှိတယ်တဲ့အဲ့တော့ပုံမှန်နဲ့ဆိုလို့ရှိရင်ဦးဇင်းတို့ကဒီဘက်ကဧကဝုခုနှစ်လုံးကိုဒီဘက်ကဘဝဘခုနှစ်လုံးဒီလိုမျိုးစင်တာအဲ့ဒီဧကသရာကိုသင်္ချာအနက်ဟောဧကသရာကိုရုပ်စင်ခက်ပါဆိုလို့ရှိရင်ဘိုးဘက်ကစင်စရာမလိုဧကသရာဘက်ကဧကဝုဘက်ကပဲစင်ရမယ်ဆိုတဲ့သဘောပြောတာပေါ့နော်ဧကဝုကတ္တရသရာအတိုင်းစင်တဲ့အဲ့တော့ဘယ်အတိုင်းစင်မှာလဲဆိုလို့ရှိရင်ကတ္တရတဲ့အဲ့တော့ဆရာတော်ကဒါကိုအဲ့တော့ကတ္တရကိုဟိုကြည့်ပြီးတော့စင်လို့ရပါဘောနော်ကတ္တရကတ္တရကိုကြည့်ပြီးတော့ဦးဇင်းတို့ကစင်လို့ရတယ်ပေါ့နော်ကတ္တရကိုကတ္တရသရာအတိုင်းရုပ်စင်ရဤတဲ့ကတ္တရသရာအတိုင်းရုပ်စင်ရဤအဲ့တော့ကတ္တရရဲ့ဧကဝုကတ္တရအတိုင်းစင်မှာပေါ့နော်ဧကဝုဒီဘက်ချမ်းကနှစ်ခုရှိတာဒီဘက်ချမ်းအတိုင်းစင်မယ်ပေါ့ဘိုးရုပ်စင်ရဤအညအနက်၌ဘိုးဟုသာရှိဤတဲ့အဲ့တော့အညအနက်မှာဘိုးဝချီအဲ့တော့ဒါဆိုလို့ချင်းဓမ္မိုက်တော်နှင်းလိုက်ဘယ်နှခုရှိပြီလို့ဧကသရာဟောတဲ့အနက်ဘယ်နှခုရှိသွားလဲဧက9ခုပါဗျာ9ခုရှိသွားပြီနော်ပရမ4ခုရဲ့အညအနက်ဆို9ခုရှိသွားပြီအညအနက်မှာတော့ဘုဟုသာရှိတဲ့အဲ့ဒါကြတော့ဘဟုကိုသဗ္ဗသဒ္ဒတိုင်းစင်ပဲလေဘဟုကိုစင်တဲ့အခါဆိုလို့ရှိရင်တော့သဗ္ဗသဒ္ဒတိုင်းစင်ပေါ့နော်သဗ္ဗသဒ္ဒတိုင်းစင်တဲ့ဥပဒဥပဒတာသည်တဲ့ဘဟုသာရှိ၏တဲ့အဲ့တော့လေသုံးပါးလုံးမှာရုပ်စင်တူတယ်တဲ့အဲ့တော့ဘဟုချီသူစင်ပြမှာပေါ့နော်ရုပ်စင်ဟံကားဆိုတော့ဥဘောဥပေဥဘောဥပေဥဘောဟိဥဘောပိဥပေဟိဥပေပိဥပေနံဥဘောဟိဥဘောပိဥပေဟိဥဘောပိဥပေဟိဥပေပိဥပေနံဥဘောတုဥပေတုတဲ့အဲ့တော့ဥပယသရာသည်တဲ့လေသုံးပါး၌ဘဟုသဗ္ဗသရာနှင့်ဥပယသရာဥပယလည်းနှင့်ဥပယသရာသည်လိန်သုံးပါး၌ဘုဟုသဗ္ဗသရာနှင့်တူ၏တဲ့ပုံလေအရာ၌ယောဘတ်ကိုတတော်ယောနာမတုနှင့်တုသရာဖြင့်ဩပြု၍ဥပယောဟုပုံလွန်၏တဲ့ဒွိစသောသင်္ချာသရာတို့၌ဘဟုသာရှိ၏ဒွိသရာကလိန်သုံးပါးလိုရုပ်စင်တူ၏တဲ့ရုပ်စင်ဟံကားတဲ့ဒွေတုဝေဒွေတုဝေဒွိဟိဒွိပိဒွိဟိဒွိပိဒွေနံဒုဝေနံဒွိဟိဒွိပိဒွိဟိဒွိပိတွေ့သူအဲ့တော့ဒါကြက်မှန်ရန်လို့ပြောတဲ့အတိုင်းဒီဟာလေးကတော့သူတကယ်ကတော့မှတ်ချက်သဘောလေးလည်းပါနေရပေါ့အဲ့ဒီမှတ်ချက်သဘောကိုဆရာတော်ကဟိုကြက်ခဲလိုက်တယ်ဆိုတဲ့သဘောပါပဲပေါ့နော်
အဲ့တော့ဓမ္မိုက်တော်နဲ့လည်းတစ်ခေါက်ဆိုပါဦးဒီကြက်မှန်ရန်အကူ တင်ပါဗျာတမတ်ယံဧကတတာဤအနေများစွာတို့တွင်တင်ချာတုံလျအတုလျအတာအတဟာယ အသဟာယ တင်ပါဗျာအတဟာယလေးနဲ့တို့ ဓ ၌ မ္မိုက်ဒီကနေပြန်ဖတ်မယ်သင်္ချာရဲ့ဒီဟာကြတော့တုလျလို့မဖတ်ပဲနဲ့လကိုနှလုံးပြူပြီးတော့တုံလျအတုံလျလို့လနှလုံးမြင်လိုက်မှာပေါ့နော်တုံလျအတုံလျအသဟာယလို့သင်္ချာတုံလျအတုံလျအသဟာယလေးနဲ့တို့နိုင်လို့ တင်ပါဗျာပြန်ပူသောပါကျမတ်ယံဧကတတာဤအနေများစွာတို့တွင်တင်ချာတုံလျအတုံလျအတဟာယလေးနဲ့တို့၌ဧကဝုတ်တာရှိ၏ဧကဝုတ်ကတရတတာအတိုင်းရုပ်စင်ရာ၏အညအနေ၌ဘဟုဝုတ်တာရှိ၏ဘဟုဝုတ်တပ္ပတတာအတိုင်းရုပ်စင်ရာ၏ဥပတတာသည်ဘဟုဝုတ်တာရှိ၏လိင်သုံးပါးစလုံးရုပ်စင်တူ၏ရုပ်စင်ဟံကဥဘောဥပေဥဘောဥပေဥဘောဟိဥဘောဘိဥပေဟိဥပေဘိဥပိနံဥပေဟိဥပေဘိဥပေဟိဥဘောဟိဥဘောဘိဥပေဟိဥပေဘိဥပိနံဥဘောတုဥပေတုဥပယတတာသည်လိင်သုံးပါး၌ဘဟုဝုတ်တပ္ပတတာနှင့်တူ၏ပုံလိန်အရာ၌သာယောဝိဘတ်ကိုတတ္တောယောနမောတု၌တုတတာဖြင့်ဩပြု၍ဥပယောဟုပိုလွန်၏ဆက်ဖတ်ရမလားဗျာ ဥပယောဟုဖတ်မှာဓမ္မိုက် တင်ပါဗျာ ကြည့်နော်ဒွိစာသောသင်္ချာတို့၌ဘဟုဝုတ်တာရှိ၏ဒွိတတာကလိင်သုံးပါးလုံးရုပ်စင်တူ၏ရုပ်စင်ဟံကဒွေဒုဝေဒွေဒုဝေဒွိဟိဒွိဘိဒွိဟိဒွိဘိဒွိနံဒုဝေနံဒွိဟိဒွိဘိဒွိဟိဒွိဘိဒွိဟိဒွိဘိဒွိနံဒုဝနံဒွိတုပါဗျာ ဒုဝေနံနော်ဓမ္မိုက် ဒုဝိနံဒွိတုပါဗျာ အဲ့တော့ဓမ္မိုက်တော်လင်းတော့တစ်ခေါက်ဖတ်ပါဦးဓမ္မိုက် တင်ပါဗျာကျမတ်ယံဧကတတာဤအနက်များစွာတို့တွင်တင်ချာတုံလျအတုံလျအတဟာယလေးနှံတို့၌ဧကဝုတ်တာရှိ၏ဧကဝုတ်ကတရတတာအတိုင်းရုပ်စင်ရာ၏ဤညအနက်၌ဘဟုဝုတ်တာရှိ၏ဘဟုဝုတ်တပ္ပတတာအတိုင်းရုပ်စင်ရာ၏ဥပတတာသည်ဘဟုဝုတ်တာရှိ၏လိင်သုံးပါးလုံးရုပ်စင်တူ၏ရုပ်စင်ဟံကဥဘောဥပေဥဘောဥပေဥဘောဟိဥဘောဘိဥပေဟိဥပေဘိဥပိနံဥဘောဟိဥဘောဘိဥပေဟိဥပေဘိဥပိနံဥဘောတုဥပေတုဥပယတတာသည်လိင်သုံးပါးလုံး၌ဘဟုဝုတ်တတာနှင့်ဘဟုဝုတ်တပ္ပတတာနှင့်တူ၏ပုံလိန်အရာ၌သာယောဝိဘတ်ကိုတတောယောနမောတုသုံး၌တုတတာဖြင့်ဩပြု၍ဥပယောဟုပိုလွန်၏ဒွိစသောသင်္ချာတို့၌ဘဟုဝုတ်တာရှိ၏ဒွိတတာကလိင်သုံးပါးလုံးရုပ်စင်တူ၏ရုပ်စင်ဟံကဒွေဒုဝေဒွေဒုဝေဒွိဟိဒွိဘိဒွိဟိဒွိဘိဒွိနံဒုဝေနံဒွိဟိဒွိဘိဒွိဟိဒွိဘိဒွိနံဒုဝေနံဒွိတုပါဗျာ အဲ့တော့ဦးဇင်းဟိုမှာသူကတရဧကဝုတ်မှာကတရတရာတူတယ်ဆိုတာတော့အဲ့ဒီကိုဟိုကြည့်လိုက်ရင်လည်းရပြီပေါ့နော်ဒါပေမဲ့ဒီမှာပဲကြည့်လိုက်အောင်ဧကောဧကံဧကေနဧကသဧကသမဧကံမှာဧကသဧကသမေဧကံမိဆိုပြီးတော့ပုံလေးရုပ်ပေါ့နော်ပုံလေးဧကဝုတ်ကိုဦးဇင်းတို့ဧကတရာကိုအစက၄နဲ့ဒီ၄နဲ့ကိုဆင်မယ်ဆိုလို့ရှိရင်သင်္ချာတုံလေယအတုံလေယအတ္တဟာယဆိုလို့ရှိရင်အစကပြောတဲ့အတိုင်းဧကဝုတ်ဖက်ကဧကဝုတ်အချမ်းဥစ္စာတွေရွေးပြီးတော့ဆင်လိုက်ရင်ရပြီပေါ့နော်ဧကဝုတ်ချမ်းဥစ္စာတွေကိုရွေးလိုက်အောင်ပဲဘဟုမပါစေနဲ့ပေါ့ဒါပဲပေါ့နော်အဲ့တော့ဓမ္မိုက်တော်နှစ်ကအဲ့ဒီဧ
Ekadara Tincha and then horror solution guys in Kaba solution the might say about the might don't in there တင်မဖေဟာဧကတတာတင်ချာအနေရုပ်စင်ဟံကဧကောဧကံဧကေနဧကတ္တဧကတမဧကံမာဧကတ္တဧကတမိန်ဧကံမိပါဗျာ can beအဲ့တော့ဓမ္မိုက်ဒေါ်လင်ထွန်းကနပိုလီဆိုလို့ရှိရင်ဦးဇင်းတို့ကတပ်ပံတပ်ပေဒီလိုပဲသွားမှာပေါ့နော်တပ်ပံတပ်ပေနာပေါ့ဟိုဒီတိုင်းနပိုလီတိုက်စင်ရောပဲပေါ့အဲ့တော့ဓမ္မိုက်ဒေါ်လင်ထွန်းကသင်္ချာသရာဧကသရာသင်္ချာအနဲ့ဟောခိုက်နပိုလီနေရာဖြစ်စင်ကြည့်ပါဦးဓမ္မိုက် တင်မဗျာဧကတတာတင်ချာအနန်းနိုင်နပုံလင်ရုပ်စင်ဟံကဧကံဧကေနဧကတ္တဧကတမဧကံမာဧကတ္တဧကတမိန်ဧကံမိပါဗျာ အဲ့တော့ပုံလေးပေါ့နော်အဲ့တော့ဓမ္မိုက်ဒေါ်စုစုဝင်းထွန်းကဟိုအတိုင်း80လေဧကသရာကိုသင်္ချာနဲ့ဟောခိုက်80လေနေရာဖြစ်စင်ကြည့်ပါဦး ဘလူးစင်ရမှာဗျာ အဲ့တော့သူကပြောတယ်လေဓမ္မိုက်ကတရသရာတဧကဝုစင်ဆိုတော့ဓမ္မိုက်ကိုအဲ့ဆိုရင်ဦးစင်းဒီဘက်ကိုဟိုဖြစ်လိုက်ဒီမှာဧကဝုပဲစင်ရမှာလေကတရသရာရဲ့ဧကဝု80လေဆိုရင်ဒီဟာလာကြည့်အောင် တင်ပါ ဓမ္မိုက် အဲ့ဒါဟိုနဲ့အဲ့ဒီ ဧကသရာထည့်ယူပဲ ဧကတရာထည့်ယူမယ်နော်ဖေ။ ဟုတ်တယ် ဒါဆိုတော့ခဏလေးပြဧကရာပေါ့ အဲ့ဓမ္မိုက်ဘလို့ဧကရာပြအောင် ဧကလားဗျာ ဧကရီဓမ္မိုက်ဧကရီ ဧကဧကံဧကာယဧကာယဧကိတ္တဧကာယ ဧကယဧကိတ္တာပေါ့နော်ကတရိတ္တာဆိုတော့ကတရိတ္တာနေရာမှာဧကိတ္တာလို့ ဧကိတ္တဧကာယနော်ဧကာယဧကိတ္တဧကာယံဧကိတ္တမှာဗျာ အဲ့တော့ဓမ္မိုက်တော်မီဖို့တစ်ခေါက်ဆိုပါဦးဧကသဒာကိုသင်္ချာဧကသဒာကိုသင်္ချာအနဲ့ဟောခိုက်ဣတိလေအပြင်ဆင်ခဲ့ပါလို့ ဒီမှာဖေ80လိန်၌ဧကာဧကံဧကာယဧကာယဧကိတ္တဧကာယဧကာယဧကိတ္တဧကာယံဧကိတ္တဧကိတ္တပါဗျာ အဲ့တော့ဓမ္မိုက်တော်နဲ့လည်း ဖေဟာ ဒီမျက်နှာလေးကိုဒီစာမျက်နှာလေးကိုနည်းနည်းလေးအာရုံပြုထားလိုက်အောင်နော်ဦးဇင်းကဟိုဘက်ကိုပြန်သွား မှန်ဗျာ သင်္ချာဧကသရာဤအနက်များစွာတို့တင်တဲ့သင်္ချာအစရှိတဲ့လေးနဲ့တို့နဲ့ဧကဝုသာရှိဧကဝုကတရဒီလိုပြောတယ်ဧကဝုအဲ့နာလေးမှာစကလုံးလေးတစ်ခုဖြည့်လိုက်ရင်တော့ပုံစံပြမယ်လေးသုံးပါးစလုံးဆိုပြီးတော့ဧကဝုရဲ့ရှေ့ကထက်လိုက်ပါတော့လေးသုံးပါးစလုံးလို့အဲ့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီဟာကိုမကြည့်ပဲနဲ့ရနေအောင်ပေါ့နော်ဒီဟာကသူစင်ပြပြီးသားလေဒီစင်ပြထားသည်ဘာကိုကြောရိုးယူထားတာလဲဆိုတာသိအောင်ဒီနားလေးမှာလေးသုံးပါးစလုံး၌ဧကဝုကတရသရာတိုင်ရုပ်စင်ရည်အဲ့တော့ဘာကြောင့်ဓမ္မိုက်တော်နဲ့မေကွန်းကအခုမှလာမှာဘာကြောင့်ကတရသရာတိုင်ရုပ်စင်လို့ပြောတာသဗ္ဗသရာတိုင်စင်လို့မပြောဘဲနဲ့နောက်မှာတော့သူပြောလေသဗ္ဗသရာတိုင်စင်လို့ဒီမှာပြောတယ်အဲ့လိုမျိုးပဲဒီမှာလဲပေါ့နော်လေးသုံးပါးစလုံး၌ဧကဝုသဗ္ဗသရာတိုင်ရုပ်စင်ရာဤလို့အဲ့လိုမပြောဘဲနဲ့ကတရသရာတိုင်ရုပ်စင်ရည်လို့ဘာလို့ပြော ဒီမှာဟိုကသားနဲ့တမိန်ဝိဘတ်တွေမှာဟိုကဂောရတန်ပြီးသွားတာကတရကတရိတာကတရိတန်ဆိုပြီးတော့ ကတရိသံတို့ကတရိသပါတဲ့အတွက်ညာသဗ္ဗသရာမှာကြတော့အဲ့ဒီရုပ်မအောင်လေ
တင်ပါ ကျန်တဲ့ရုပ်ကတော့တူပဲပုံလေးဥပမာဒါဆိုလို့ရှိရင်ပြောလို့ရတာပေါ့ပုံလေးနဲ့ပုံလေးသက်ပါတိုက်စင်၍အဋ္ဌိလေးကိုအဋ္ဌိလေးကိုကတ္တရသရာတိုက်စင်လို့ဒီလိုပြောရတာပေါ့ဒါပေမဲ့သက်ပါနဲ့ကတ္တရပုံလေးနဲ့ပုံလေးကတူပဲလေအဲ့ဒီအတွက်ကြောင့် तू ကဘာလို့ပဲညှို့လိုက်လဲဆိုလို့ရှိရင်သုံးခုစလုံးပါအောင်ကတ္တရသရာတိုက်ရုပ်စင်ရည်လို့အဲ့တော့မဟုတ်လေဒါကထူးထူးခြားခြားကြီးဘာလို့ကတ္တရကြီးကိုလာပြောထားတယ်သက်ပါနဲ့ဟိုဟာမျိုးမဖြစ်ဘူးလားလို့စဉ်းစားကြရစီမဟုတ်ဘူးသက်ပါသက်တာအတိုင်းဆင်တယ်ဆိုလို့ရှိရင်အဲ့ဒီမှာကတ္တရိတာတို့ဘာလို့ရုပ်ကြံသွားမှာဆိုလို့တခါနဲ့ဆယ်တော်ကဘာလို့ညှို့လိုက်လဲဆိုလို့ရှိရင်ကတ္တရိတာနဲ့ကတ္တရိတာတို့ကတ္တရိတန်တို့ပါစီခြင်းတဲ့အတွက်ကြောင့်စကလုံးကိုသူဘာသုံးလိုက်လဲဆိုလို့ရှိရင်ဧကဝကတ္တရတရာရရုပ်စင်အတိုင်းစင်လို့ပြောတာအဲ့လိုညွှန်ပြပြီးတော့မှဒါကိုဟိုဆယ်တော်ကဟိုဘက်ပြထားပါတော့အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကသဘောတရားကိုသိပြီပေါ့နော်ဧကတရာကိုဧကဝပဲဆင်တယ်ဧကဝဆိုတာလည်းဦးဇင်းတို့ရှေ့မှာသိခဲ့ပြီးသားဆိုခဲ့ပြီးသားကတ္တရအတိုင်းဆင်ယူပဲပေါ့နော်ထူးထူးကြီးမဟုတ်ပါဘူးအဲ့တော့ရုပ်တွက်သွားတော့မယ်အဲ့ဒါရုပ်တွက်သွားတော့မယ်ဆိုလို့ရှိရင်လည်းအဲ့ဒါလည်းဦးဇင်းတို့မခက်ပါဘူးဒီတိုင်းတွက်ယူပဲပေါ့နော်အဲ့တော့ဒီမှာရေးပြန်ရှုပ်နေလိမ့်မယ်ဒီမှာထောက်ပြန်ဒီဘက်မှာဓမ္မရိုးကတော့ဒီဟာကိုအစင်ကိုတော့ကြည့်ထားပါတော့ဒီဘက်မှာဦးဇင်းရေးပြမှာပေါ့ ရှင်များခဏခုနကတော့ဟုတ်နော်သုံးလိန်စလုံးထည့်ရန်ဆိုတာတပည့်တော်မကြားလိုက်လို့ဗျာဟိုတင်ချာစာတော့၄နဲ့၌အဲ့မှာဖြည့်ရမှာလားဗျာခုနအတန်မကြားလိုက်ဟုတ်ဒီမှာဒီပြန်ပြမယ်ဒီဧကဝဆိုရဲ့ရှေ့မှာလေးသုံးပါးစလုံး၌ဧကဝကတ္တရသရာတိုက်ရုပ်စင်ပုံမှန်နဲ့ဧကဝကတ္တရသရာတိုက်ဆိုလို့ရှိရင်ဟိုဒီမှာလေးသုံးပါးဆိုတဲ့စကားလုံးလေးမပါဘူးဆိုလို့ရှိရင်ဘာလင်းလဲလို့မေးနေဟိုဟာဖြစ်နေမှာဆိုလို့ပြည့်စုံသွားအောင်ပေါ့နော်ဒီနားလေးမှာလေးသုံးပါးစလုံးနိုင်လို့ဒါကတော့မဟုတ်ဟိုကြက်တဲ့ခြေကြတော့ဒီတိုက်ပဲကြက်ပေါ့နော်ဒါကဟိုပြည့်စုံအောင်မှတ်ပေးတာပဲရှိတာပေါ့နော်ဒီဘက်မှာအဲ့ဒီရဲ့လေးသုံးပါးစလုံးဆိုတဲ့စကားလုံးကတော့ဒီဘက်မှာပါပြီးသားဆယ်တော်ကတော့ဟိုသိလိမ့်မယ်ဆိုပြီးတော့ဟိုမထက်တော့တာပေါ့နော်ဥစဉ်ကကြတော့ဓမ္မကြီးတို့မသိပဲနေမှာစိုးလို့ဆိုတဲ့အကြောင်းမလို့ဒီနားလေးမှာလေးသုံးပါးစလုံးနိုင်လို့ဟိုထက်လိုက်လို့ပြောတာကြက်ရင်တော့ဆယ်တော်အတိုက်ပဲကြက်ပါရပါတင်ပါဗျာခုနမကြားလိုက်လို့ဟုတ်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့သင်္ချာသရာတွေကိုရုပ်တွက်သွားတော့မယ်အဲ့တော့ကတ္တရသရာတိုင်းဆိုတော့ဦးဇင်းတို့ကဒီဧကသရာမှာတော့ထူးထူးတွေ့ဘာမှရှိမှာမဟုတ်ပါနော်အဲ့တော့ပထမဥစုယုတ်ကပုံလင်နဲ့ဆိုလို့ရှိရင်ဘာလာလဲဆိုလို့ရှိရင်ဧကောမရေးပြလဲရတော့ပါတယ်ဓမ္မတော်စုဝင်တော့ဧကောကိုဧကတီးပြီးတော့တွက်မယ်ဓမ္မတော်စုဝင်တော့အရှင်ဖေဧကောကိုဘာတရားမှာလဲဟဲ့ဓမ္မဧကသရာလေးဓမ္မဧကသရာတရားမှာတိဝိပဿမှာလားဖေဟုတ်တယ်လေဓမ္မဧကောတွေအဲ့ဒီဓမ္မတို့ကစာမျက်နှာ113ကရုပ်တွေကိုကြည်တာလေဦးဇင်းကဒီဘက်မှာဒီမှာပဲရေးပြတော့တင်မတွေ့ပါပြီဖေအခုမှအဲ့ဆိုဧကောဟုဧကဟုလိန်တီပထမဧကဝတိဝိပဿသောဟုသောတုတ်ဖြင့်တိဝိပဿကိုဩပြုအဲ့ဒါဆိုကခွင်းချီကဧကောကပြီးပါဗျာဧကောပြီးပါနော်အဲ့တော့ဒုတိယယုတ်ကဧကံပေါ့နော်သူကသိပြီးရင်ရောလာတာမဟုတ်သိပြီးရင်ဘာလာမှာလဲဆိုလို့ရှိရင်အန်လာမှာပေါ့နော်ဧကံကိုတွက်အောင်ဓမ္မကြီးဓမ္မတော်မီဖို့ဒီဘက်တော့ခေါ်လိုက်တာလားမကြားလိုက်လို့ပါကျဟုတ်တယ်ဓမ္မကြီးဝိဘက်နဲ့နော်ဗျာဝိဘက်ကကျတော့ဝိဘက်ကဒုတိယဧကဝဝိဘက်ဒုတိယရောက်သွားဟုတ်တယ်ဧကဝဆိုတော့ဧကံကိုဧကဟုလိန်ဒီဒုတိယဧကဝဝိဘတ်တဲ့ပြီးတော့ဝိဘတ်တဲ့ပြီးတော့အံပြုကအဲ့ဒါခါကျတော့ဝိဘတ်ကိုလက်တပြုရမှာလားဗျာဦးဇင်းဓမ္မဆိုလိုက်တာဦးဇင်းနည်းနည်းလေးသတိထားရေးချမှာပါဘူးဧကလို့ပဲဒီမှာဓမ္မဆိုလိုက်ဧကလို့ကြားတာလားဟုတ်တယ်ဖုံဖုံပြောတာဧကလို့ကြားလို့ဧကလို့ဆိုလိုက်တာဧကပဲတည်ရမှာနော်ဧကလို့ပဲတည်ရမှာဒီမှာဗျာအဲ့ဒါဆိုပြန်ဆိုရကြဧကံကိုဧကဟုလိန်တီဒုတိယဧကဝဝိဘတ်တဲ့ပြီးတော့ခါကြတော့ကခွင်းချေကတ်လိုက်ရင်ဧကံဖြစ်ပြီပေါ့ဗျာကခွင်းချေကတ်လိုက်ပြီဘာမှမလုပ်စရာမလိုဧကံပေါ့နော်
အဲ့တော့ဒါဆိုလို့ရှိရင်နောက်တစ်ရုပ်ကဘာလာမလဲဆိုလို့ရှိရင်ဧကေနပေါ့နော်ဧကေနတမိုင်းတော်လင်းထောင်းကဧကေနဆိုအောင် တင်ပါဗျာဧကေနာကိုဧကဟုလိန်သည်တတိယဧကဝုဏဝိဘတ်တအာသောနေနာဟုသောတုတ်ပြနာဝိဘတ်ကိုဧနာပြုကခွင်းချေကဧကေနာကပြီးပါဗျာ အဲ့တော့ဧကေနပြီးတော့သဝိဘတ်ရောက်သွားပြီပေါ့နော်နာဝိဘတ်ပြီးတော့သဝိဘတ်ရောက်သွားပြီအဲ့တော့တမိုင်းတော်ထထဝင်ဆိုအောင် တင်ပါဗျာဧကတ္တဗျာဧကတ္တကိုဧကတရာတိသတုဋ္ဌိဧကဝုတာဝိဘတ်တဲ့တာဂမောတေဟုသောတုတ်ဖြစ်နောက်တာဝိဘတ်ကြောင့်တလာဧကတ္တကပြီးပါဗျာ ဧကတကပြီးအဲ့တော့နောက်ပြီးတော့ဦးဇင်းတို့ဘာလာမလဲဆိုလို့ရှိရင်ဧကတပြီးတော့ဧကသမတော့ဦးဇင်းတို့မတွက်တော့ပါဘူးเนาะသမဝိဘတ်သက်ရုံနဲ့ပြီးလာဆိုတော့ဧကမအဲ့တော့တမိုက်တော်နှင်းလည်းကဧကမကိုဆိုလိုက်အောင်ပေါ့နော် တင်ပါဗျာဧကံမာကိုဧကဟုလိန်တီတမာဝိဘတ်နော်ဖြစ်ပြင်စမီဧကဝုတမာဝိဘတ်တဲ့တမာဟိတမိန်နံမှာပြီးမိဝါဟုသောတုတ်ဖြင့်တမာဝိဘတ်ကိုမှာပြုဧကံမာကပြီးပါဗျာ ဧကမကပြီးဧကမဧကသမဧကမဧကသဆက်တီလည်းပြီးစေတော့ပေါ့နော်ဧကသမီဧကမိအဲ့တော့ဧကမိတမိုက်တော်မင်းသားထက်ကတတ္တမိဝိဘတ်မှာသမိန်နဲ့ကိုမဆိုတော့ဘူးဧကမိနဲ့ဆိုအောင်တမိုက် ကျမဖေဟာဧကံမိကိုဧကတိတတ္တမိဧကဝုသမိန်ဝိဘတ်တတမာဟိသမိန်နံမာပိမိဝါဟုသောတုတ်ဖြင့်သမိန်ဝိဘတ်ကိုမိပြုဧကံမိကပြီးပါဖေ အဲ့တော့ဧကိုဝိဘတ်လေးပဲဆင်သွားတာပဲပေါ့နော်ဒါဆိုလို့ရှိရင်ဦးဇင်းတို့ကဟိုတမိုက်တော်နှင်းလက်ကဧကသရာကိုနပုံလင်အပြည့်ဒီဝိဘတ်ကိုကြည့်ပြီးတော့ဆင်ကြည့်ပါဦး နှစ်ပုံလင်လားဗျာ ဟုတ်တယ်ဒီဝိဘတ်လေးပဲကြည့်ပြီးတော့ တင်ပါဗျာဧကံဧကေနနောက်ဧကတဧကတမဧကံမာဧကတမဧကံမာဧကတဧကတမိန်ဧကံမိပါဗျာ ဧကံမိပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီလိုမျိုးလေးဒီဝိဘတ်ဧကိုဝိဘတ်လေးကိုကြည့်ပြီးတော့ဒါကဧကသရာမှာဧကိုဝိဘတ်ရှိမယ်ဆိုတော့ဒီဝိဘတ်ကိုကြည့်ပြီးတော့ဦးဇင်းတို့ကစင်တန့်အောင်ပါပေါ့သိအောင်လို့သာရေးပြတာအဲ့ဒါကိုသွားကြည့်ပြီးတော့ဦးဇင်းတို့ကဟိုကြက်ရမှာမဟုတ်ဘူးပေါ့နော်ဝိဘတ်ရပြီဆိုတာ ਨੇ ဒါရရမှာပေါ့နော်ဆရာတော်ကအကုပြအောင်ဒါရေးပေးထားတယ်ပေါ့နော်တမိုက်တော်မိဖို့ကဧကံအတွက်အောင် ဒီမှာဗျာဧကံကဟိုနှစ်ပုံလေးနော်ဗျာ ဟုတ်တယ် နှစ်ပုံလေးမှာလဲဧကံကိုဧကဟုလိန်တီပထမဧကဝုတိဝိဘတ်တဲ့ပြီးတော့ခါကြတော့တိဝိဘတ်တဲ့ပြီးတော့ဧကနဲ့တိဝိဘတ်နဲ့တိဝိဘတ်ကိုအံပြုတိဝိဘတ်ကိုအံပြုတိမ်မှုသောတုတ်ဖြင့်တိဝိဘတ်ကိုအံပြုလို့ရှိရင်ဧကံကပြီးပါဗျာ ဧကံကပြီးဒီဘက်ကိုအံပြုပြီးတော့ဧကံပြီးတော့ဒီဧကံကြတော့ဦးဇင်းတို့ကဘာပဲလဲဆိုလို့ချင်းအံနဲ့ခွင့်ချေကဲပေါ့အဲ့တော့တတိယနေတူပြီဆိုတော့ဦးဇင်းတို့မတွက်တော့ဘူးပေါ့နော်အဋ္ဌိလေတမိုင်းတော်လင်းထုံးကအဋ္ဌိဧကသရာရဲ့အဋ္ဌိလေကိုဒီဝိဘတ်ကိုကြည့်ပြီးတော့ဆိုကြည့်ပါဦး တင်ပါဗျာဧကနာအဋ္ဌိလေယာနာဧကယာဘယ်လိုပြောဧကာယသူကတမိန်မှာရရှိတာ ဒီ အိမ်မှာရန်ပဲရှိတယ် ဒီဘောသမှာတမိုင်းဘယ်လိုဆိုအောင် ဧကာယ တလုံးမဲ့လား တလုံးကြံနေတယ်ကတရိတ်တာလိုမျိုးဧကိတ္တာတမမှာဧကာယနောက်တမှာဧကာယဧကိတ္တာတမိန်မှာဧကာယံဧကိတ္တံပါဗျာ
တော့ဧကိတံပေါ့နော်ဒီတိုင်းပေါ့ဒါဆိုလို့ရှိရင်ဦးဇင်းတို့ကရတယ်ဆိုလို့ရှိရင်ဒီဧကာကိုရရမှာပေါ့နော်အဲဓမ္မိုက်တော်နေလကဧကာကိုတွက်ကြအောင် ဓမ္မဗျာဧကာကအရှင်မြတ်ဟိုကပစ္စည်းတက်ရ ပစ္စည်းသက်ပြီးတော့ပဲဆိုပါတကယ်ကတော့ဒါပစ္စည်းသက်ရမသက်ရကိုဓမ္မိုက်တို့ကဒီလိုကိုကဧကာလို့တည်တယ်ဆိုလို့ရှိရင်ကိုယ်စိတ်တက်ကပစ္စည်းသက်ပြီးသားနံငဲ့ပြီးသားလို့ ਨੇ တကယ်လို့ဧကလို့တည်တယ်ဆိုလို့ရှိရင်ဒါပစ္စည်းမသက်ရသေးဘူးပစ္စည်းသက်ပြီးတော့နံငဲ့ရမယ်ဆိုတဲ့အဲ့လိုအသိနဲ့ပဲလို့ပေါ့နော်ဟိုစာမှုဘက်မှာလည်းအဲ့ဒီအတိုင်းပဲပေါ့ဧကာလို့တည်ပြီးတော့မှဟိုစသွားတွေ့တယ်ဆိုလို့ရှိရင်တော့ဒါနံငဲ့ပြီးသားဆိုတဲ့သဘောနဲ့သူကသွားလို့ပေါ့ဟိုအာပစ္စည်းသက်ပြီးသားပေါ့နော်အဲ့ဒီမှာနံငဲ့လို့တော့ရတယ်လေဧကာဟုတ်ဒီနံငဲ့ဒီလိုမျိုးလို့ရတယ်ဧကာလို့တည်တယ်ဆိုလို့ရှိရင်ဒါအာပစ္စည်းသက်ပြီးသားလို့မှတ်မယ်အဲ့လိုမျိုးမဟုတ်ဘူးဆိုလို့ရှိရင်တော့ဧကလို့တည်ရင်တော့အာပစ္စည်းသက်ရအောင်မယ်လို့ဒီလိုမျိုးသိပေါ့နော်အဲ့တော့အိဋ္ဌိလေရဲ့အကာနန္ဒဒိုင်းကိုဒီသဘောတရားလေးကိုမှတ်ထားပေါ့နော်အဲ့တော့ဘာလို့ဧကာလို့တည်တဲ့နေရာနေစတွက်လဲဆိုလို့ရှိရင်သိပြီးသားလို့ယူဆတဲ့အတွက်ကြောင့်ဧကာလို့တည်ရနေပြီးတော့စပြီးတော့တွက်တာပေါ့မြင်အောင်ဆိုပြီးတော့အဲ့လိုတည်ပြီးသားနေပြီးတော့သွားတယ်ပေါ့နော်အဲ့တော့အခုကတော့ဒီမှာရုပ်ရတဲ့မရှိဘူးဆိုတော့ဧကတိအာပစ္စည်းသက်နံငဲ့အဲ့ဒီကနေပြီးတော့သွားလိုက်တယ်ပါလေဓမ္မဗျာဧကာကိုဧကာဟုလိန်ဒီအဋ္ဌိယမတ်တော်အာပစ္စယောဟုသောတုတ်ဖြင့်ဧကနောင်အာပစ္စည်းတဲ့ကခွင်းချေကတ်တတိတဓမ္မတာကိတကာနာမံဝါတဝေတုနာဒီတုစသုံး၌ရှိသောစတတာဖြင့်နံငဲ့ပထမဧကဝုတ်တိဝိဘတ်တဲ့ပြီးရင်တာဟုချီတေတာသောလောပံကာတိပိဟုသောတုတ်ဖြင့်တိဝိဘတ်ကိုချီဧကာကပြီးပါဗျာဧကာကပြီအဲ့တော့ယုတ်ကတော့ဦးဇင်းတို့ရှင်းပါတယ်ဒီသဗ္ဗာတို့ရောကတရာတို့ရောမျိုးစုတွက်ခဲ့ပြီဆိုတော့ဒီဟာကိုနှစ်ခေါက်မဆိုတော့ဘူးပေါ့နော်ဦးဇင်းတို့တစ်ခေါက်ပဲသိပြီးသားဆိုတော့ဧကာယဓမ္မိုက်တော်စုဝင်တော်ဆိုအောင်ဧကာယတတရလားဟုတ်တယ်ဧကာယကိုတတရဧကာယကိုဧကလို့ဒီအဋ္ဌိယမတ်တော်အာပစ္စယောဟုသောတုတ်ဖြင့်အာပစ္စည်းတဲ့အဲ့ဒါဘလို့လို့သုတ်စင်တွေကဘလို့ဖြစ်ကိုရောအဋ္ဌိယမတ်တော်အာပတင်မမှန်ဝိုင်းဧကတိပြန်ဆိုပါဦးဧကအဋ္ဌိယမတ်တော်အာပစ္စယောဟုတ်တယ်အာပစ္စည်းတဲ့အဲ့ဒါဆိုကခွင်းချီကပင်တတိတသမာတာကိတကာနာမံဝါတဝေတုနာဒီတုစသုံး၌ရှိသောစတတာဖြင့်နံငယ်ဆိုတော့ဧကဖြစ်သွားရင်နာနော်နာအာရပြီမှာအဲ့ဒါဆိုအဲ့တော့အာဂောနဲ့နာမည်မှဲလိုက်ရမှာပေါ့နော်ရှင်မြတ်ဒါမှနောက်ဘက်သက်ပြီးသားနောက်ဘက်တက်လိုက်ပြီတက်ပြီဟုတ်လားနောက်ဘက်အာကိုဂမီအာဂောဟူသောတုတ်ဖြင့်အာကိုဂမီအာဂောဟူသောတုတ်ဖြင့်အာကိုဂမီမဲ့ဂတော်နာဒီနံဟူသောတုတ်ဖြင့်နာဝိဘတ်ကိုအာရပြုအဲ့ဒါဆိုကခွင်းချီကဧကာယကပြီးပါဗျာအဲ့တော့ဧကာယပြီးပြီဆိုလို့ရှိရင်အကုန်လုံးဧကာယ၄ဝိဘတ်စလုံးသွားတော့ဗောနော်အဲ့တော့ဧကိတံဓမ္မိုက်တော်လင်းတော့ဧကိတံတွဲအောင်ကတရိတ္တာအတိုင်းပဲဒီမှာဗျာဧကိတာကိုဧကဟုလိန်သည်အဋ္ဌိယမတော်အာပိစယောဟုသောတုတ်ဖြင့်အာပစ္စည်းတကခွင်းချေကတတိတတမာတာကိတကာနာမံဝါတဝေတုနာဒီတုစဟုသောသုံး၌ရှိသောစတတာဖြင့်နံငယ်စတုတ်တိဧကဝောတာဝိဘတအာဂောဟုသောတုတ်ဖြင့်အာကိုဂအမီမဲ့ဂဘတော်တမိန်တာနံတန်တာဟုသောတုတ်ဖြင့်ဂနောင်တာဝိဘတ်ကိုတာပြုပြီးတော့အေတိမာတမိဟူသောသုံး၌ရှိသောစတတာဖြင့်နောက်တာအပြုကြောင့်ဧကာဤအာကိုဤပြုပြီးတော့တလာမယ်တလာတန်တာတွေကဝဆနေသူစဟုသောတုတ်ဖြင့်နောက်တာအပြုကြောင့်ရှေး၌တလာဧကိတာကပြီးပါဗျာဧကိတာကပြီးတမိုင်းတော်မေသန်းထက်တစ်ခေါက်ဆိုပါဦးတမိုင်းဧကိတာကိုဓမ္မဖေယဧကိတာကိုဧကတိအဋ္ဌိယမတ်တော်အပစ္စယောဟုသောတုတ်ဖြင့်အာပစ္စည်းတက်ကခွင်းချီကတတိတသမတာ
ကိတကနာမဝါတဝေတုနာဒီတုဇဟုသောတုံ၌စတရာဖြင့်နံငဲ့စရုတ်တီဧကဝုတ်တာဝိဘတ်တဲ့အာဂောဟုသောတုတ်ဖြင့်အာကူကအမည်မဲ့ကပ္ပတောသမိတနတတဟုသောတုတ်ဖြင့်တာကိုတာပြုတန်တာတိကဝစနေတုဇဟုသောတုတ်ဖြင့်နောက်တာပြုကြောင်း အာ တာ ကိုဤအရင်ပြုလိုက်အာ အာဝတ္တမဖေအာကိုဤရင်ပြုရ ဟုတ်တယ်ဣတိမာသမီသုံး၌ရှိသောစသရာဖြင့် ဓမ္မဖေဣတိမာသမီသုံး၌ရှိသောစတရာဖြင့်နောက်တာပြုကြောင်းအာကိုဤပြုတန်တာတိကဝစနေတုဇဟုသောတုတ်ဖြင့်နောက်တာပြုကြောင်းရှေ့ထလာဧကိတ္တာကပြီး၏ပါဖေ ဧကိတာကပြီအဲ့တော့ဧကိတာရပြီဆိုလို့ရှိရင်ဧကိတံလည်းရှားရမှာပေါ့နော်တူတူပဲဆိုတော့အဲ့တော့ဓမ္မိုက်တော်နဲ့လည်းကဧကိတံဆိုအောင်ဓမ္မိုက် ဒီမှာဗျာဧကိတံကိုဧကာဟုလိန်တိအဋ္ဌိယမတ္တောအာပစ္စယောဟူသောသုတ်ဖြင့်ဧကအာနောင်အာပစ္စည်းတဲ့ကခွင်းချေကတတိတာဓမ္မတာကိတကာနာမံဝါတဝေတုနာဒီတုစသုံး၌ရှိသောစတတာဖြင့်နံငဲ့တတ္တမီဧကဝသမေဝိဘတ်တဲ့အာဂောဟူသောသုတ်ဖြင့်အာကိုကအမည်မဲ့ကာပတောသမိန်တာနံတန်တာဟုသောတုတ်ဖြင့်သမိန်ဝိကာနောင်သမိန်ဝိဘတ်ကိုတံပြုဧတိမာသမိတုတ်ဤစတကြာဖြင့်တာတန်အပြုကြောင့်ဧကတကြာဤအာကိုဤပြုဆိုရင်ဟွာရတန်တာတေကဝစနေတုစဟုသောတုတ်ဖြင့်တာတန်အပြုကြောင့်ရှေ့တာလာဧကိတံကပြီးပါဗျာ ဧကိတံအဲ့တော့ဓမ္မိုက်ဒေါခင်သေးဧကိတံကိုတစ်ခေါက်ဆိုပါဦးဓမ္မိုက် မှန်ပါဗျာဧကိတံကိုဧကတရာတိအဋ္ဌိယမေတောအာပစ္စယောဟူသောသုံးဖြင့်အာပစ္စည်းတဲ့ကခွင်းချေကတတိတတမတာကိတကာနာမဝတဝေတုနာတိပုစဟုသောသုံး၌စတတာဖြင့်နာငယ်တတမီဧကဝံတမိန်ဝိဘတ်တဲ့ဧကတမိန်ဟောပြောဟောစာအာဂောဟူသောသုံးဖြင့်အာဂုတ်သောတုတ်ဖြင့်အာကိုကအမည်မဲ့ကပ္ပသောသမိန်တာနံတန်တာဟုသောတုတ်ဖြင့်သမိန်ဝိဘက်ကိုတံပြုဧတိမာသမီဟုသောဧတိမာသမီတုံ၌စတတာဖြင့်အာကိုဤပြုနောက်တံပြုကြောင့်နောက်တာပြုကြောင့်ကာရဲ့အာကိုဤပြုပြီးတော့တန်တာတွေကဝဇနေသူစဟုသောတုတ်ဖြင့်နောက်တံပြုကြောင့်ရှေ့၌တလာဧစိတ်တံကပြီးပါပြီဗျာ ဧကိတံကပြီအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဧကာယံတစ်ခုပဲရှိတော့ပါဘောနော်ဧကာယံကလည်းဧကာယံတွေ့အောင် ရှင်းပြဘယ်သူကိုခေါ်လိုက်တာ ဓမ္မိုက်ဒေါစုဝင်တော့ ဟောဒီ ဒီ မှာ မှာတပည့်တော်မောက်ပြောလိုက်တာလားဖေ။ဘာပြောလိုက်တာလဲမသိဖေ ဧကာယံတွေ့အောင်ဓမ္မိုက် ။ဟောဤကာယံ လိုင်းနဲ့ကြာ တတ္တမီဧကဝုတ်နော်ရှင်မြ ဟုတ်တယ်တတ်တယ်ပြီ ဧကာယံကိုဧကဟုတိအဋ္ဌိယမတောအပစ္စယောဟုသောတုတ်ဖြင့်အပစ္စည်းတဲ့ကခွင်းချေကတတိတသမာတာကိတကနာမံဝါတဝေတုနာဒီတုစသုံး၌ရှိသောစတတာဖြင့်နေငယ်တတ္တမီဧကဝုသမိန်ဝိဘတ်တဲ့အာဂောဟုသောတုတ်ဖြင့်အာကိုဂမီမဲဂပတောသမိန်ယံဝါဟုသောတုတ်ဖြင့်သမိန်ဝိဘတ်ကိုယံပြုဧကာယံကပြီးပါဗျာရှင်ဘုရားအတန်မကြောက်ဗျာ ဟုတ်ဓမ္မိုက်အဲ့တော့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ရုပ်တွေ့တာဧကတရာကိုဧကဝုနဲ့ဟောနိုင်တဲ့လေးနဲ့စလုံးရဲ့ရုပ်တွေ့တွေပြည်ပြီပေါ့နော်ဓမ္မိုက်ကြားနော် ဒီမှာဗျာ အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့အညအနဲ့နဲ့ဟောတဲ့အခိုက်ဆိုလို့ရှိရင်တော့သူကဘဟုနဲ့သွားမှာပေါ့နော်ဘဟုနဲ့သွားတဲ့ဥစ္စာကိုဦးဇင်းတို့
အင်းညနဲ့သွားတယ်ဘဟုတပ္ပတရာတိုင်းစင်တဲ့အဲ့တော့အင်းညနဲ့ဟောတယ်ဘဟုဥစ္စာကိုလည်းဦးဇင်းတို့နည်းနည်းလေးကြည့်လိုက်အောင်နော်အဲ့တော့ရုပ်ကိုတော့ဒီလိုလေးဟိုမှာဆယ်ရောစာအုပ်မှာတော့အကုန်လုံးဟိုတပြင်းကတော့ဆယ်ရောသိအောင်ပေါ့နော်ကိုးကားပြအောင်ပဲရေးထားတာပေါ့နော်အဲ့ဒါဦးဇင်းတို့ကဒီတိုင်းလေးဟိုဦးဇင်းတို့ရဲ့အစင်မှာဒီတိုင်းလေးပဲစင်နေကြဆိုတော့ဝိဘတ်ကိုဒီလိုလေးစင်ပြီးတော့ရေးထုတ်ထားရင်တော့ပို့ပြီးတော့မှတ်မိနိုင်မယ်ထင်တာပဲအဲ့တော့အရင်ဦးဆုံးဦးဇင်းတို့ကယောဝိဘတ်နဲ့လာမယ်အဲ့တော့တမိုက်တော်နေလည်းကဧကသရာကိုအညအနဲ့ဟောခိုက်အညအနဲ့ဟောခိုက်ပုံလင်းနေအဖြစ်စင်ကြည့်ပါဦးတမိုက် တင်ပါဗျာဧကတတာကိုအညအနဲ့ဟောခိုင်ပုံလင်ရုပ်စင်ဟံကဧကေဟိဧကေဘိဧကေတံဧကေတာနံဧကေဟိဧကေဘိဧကေတံဧကေတာနံဧကေတုပါဗျာ အဲ့တော့ဒါဆိုလို့ရှိရင်ယောဂဘက်မှာပါရှိမယ်ဆိုလို့ရှိရင် AK ပေါ့နော် AK လို့ရှိမှာပေါ့အဲ့တော့တမိုက်တော်နေလဲ ဗျာ AK ကိုယောဂဘက်မှာရှိတဲ့အညဧကသရာအညအနဲ့ဟောတဲ့ AK ကိုရုပ်တက်ကြည့်ပါဦး တင်ပါဗျာဧကေကိုဧကဟုလိန်တီအဲ့ဒါဘဟုဝုတ်လို့ပဲပြောအောင်ပထမဘဟုဝုတ်လားဗျာ ပထမဘဟုကိုလေနော် ဟုတ်တင်ပါဗျာတင်ပါဧကေကိုဧကဟုလိန်တီပထမဘဟုဝုတ်ယောဝိဘတ်တဲ့တပ္ပနာမကရတိပထမောဟုသောတုတ်ဖြင့်ပထမယောကိုဧပြုကခွင်းချေကဧကေကပြီးပါဗျာ အဲ့တော့တမိုက်တော်မီဘုံကဒုတိယယောမှာလည်းပါရှိမယ်လဲဆိုလို့ရှိရင် AK ရှိမှာပေါ့တမိုက်တော်မီဘုံကဒီ AK ကိုတက်အောင် တင်ပါဗျာ AK ကိုဧကဟုလိန်တီဒုတိယဘဟုဝုတ်ယောဝိဘတ်တဲ့ပြီးတော့ခါကြတော့ဟိုယောဝိဘတ်တဲ့ပြီးတော့ယောဝိဘတ်ကိုA ပြုရမှာယောဝိဘတ်ကို A ပြုရမှာကသူတော့ကတော့ A နဲ့တော့ဟုတ်ဘူးသူတော့ကတော့ A မဟုတ်ဘူး တပ္ပယောနိ တပ္ပဟုတ်တယ်တပ္ပယောနိနာမှာ A နဲ့ဒုတိယယောဝိဘတ်ကို A ပြုလိုက်တဲ့ခါကျတော့ AK ကပြီးပါဗျာ ကခွင်းချေကတ်မယ်လေတော့ ဒီမှာကခွင့်ချေကတ်ထည့်ရမှာ ကခွင်းချေကတ်အဲ့တော့ဦးဇင်းတို့ကဒီလိုပဲပြန်တွက်နေရင်းနဲ့ပေါ့ပြန်တွက်ရင်းနဲ့ပေါ့တချို့ရုပ်တွေကလွယ်တယ်ဆိုပေမဲ့တချို့ရုပ်တွေကြတော့လဲဦးဇင်းကအခြေရရင်တော့အေးစေးပြန်တွက်လိုက်တော့မှာနော်အဲ့လိုတွက်လိုက်တဲ့အတွက်ကြောင့်တုတ်လေးတွေကပြန်ပြီးတော့ဆိုမိပြန်ပြီးတော့ကြာမိတယ်ဆိုလို့ရှိရင်အဲ့ဒီရုပ်တွေကခေါင်းထဲကိုပြန်ပြီးတော့ရောက်လာမှာပေါ့အဲ့တော့တမိုက်တော်စုဝင်တော့ဟိဝိဘတ်မှာကဧကသရာအညအနေဟောတဲ့အခိုက်ဆိုလို့ရှိရင်ဟိဝိဘတ်မှာဘာရုပ်ရှိမှာလဲ ဧကာဟိဧကာဘိလား အဲ့တမိုက်မို့လေပုံလေးပဲရှိသေးတယ်လေဟို AK တို့ AK တို့ဆိုပုံလေးပဲရှိသေးတယ် ဩဧကေဟိဧကေဘိပါဗျာ AK ဟိဘာနဲ့ဒါတွေကဘာကိုတူပြီးတော့ဆင်းနေတာလဲဆိုလို့ရှိရင် ပုံဟွာလေပုရိတာရိကံ ဟုတ်ပါဘူးတမိုင်းသဗ္ဗသရာရဲ့ပုံလေးကိုကြည့်ပြီးတော့သဗ္ဗသရာရဲ့ပုံလေးဘဟုဝုတ်ကိုကြည့်ပြီးတော့ဆင်းနေတာလေ တင်ပါဗျာ အဲ့တော့တမိုင်းဒါဆိုလို့ရှိရင် AK ဟိကိုတွက်အောင် ဧကေဟိကိုဧကဟုလိန်တီဟွာတတရာဘဟုဝုတ်ဟိဝိဘတ်တဲ့သူဟိသွားကာရောဧဟုသောတုတ်ဖြင့်နောက်ဟိဝိဘတ်ကြောင့်ရှေ့အကိုဧပြုကခွင်းချေကဧကေဟိကပြီးပါဗျာ တမိုင်းကာခွင်းချေကတ်လို့တော့မရတော့ဘူးထင်တယ်နော် အမေဟိုကလေအဲ့ဆိုလုံးစရာမလိုဗျာတပည့်တော်မှာ တမိုင်းမခွင်းဘူးဆိုလို့ရှိရင်လွတ်စရာမလိုကာခွင်းချေကတ်ဆိုတော့သရနှစ်ခုရှင်နေတဲ့အချိန်မျိုးမှာခွင်းချေကတ်လို့မှာလေအခုကတမိုင်းကဒီသရကိုပဲပြုတ်ပြီးတော့ဒီသရကိုပဲခြေလို့ဘလို့ဖြစ်မှာလို့အဲ့တော့မရအောင်နော်အဲ့လို တင်ပါဗျာ အဲ့တော့ကြလို့ရှိရင်ဥမာဆိုနေကြတဲ့ကာခွင်းချေကတ်တွေဘာတွေလုံနေမယ်ဆိုလို့ရှိရင်မရဘူး
ဦးဇင်းတို့ကသတိထားမှာပေါ့နော်အဲ့ဒီခွင့်ချေကတ်ဆိုတာတရနှစ်ခုရှင်းနေတဲ့ဥစ္စာမှာဟိုနောက်ဟာလည်းကတ်လို့မရတဲ့အတွက်ကြောင့်ရှေ့ရဟာကိုခြေချင်တဲ့နေရာမျိုးမှာပဲကအခွင့်ချေကတ်ပေါ့ဒီလိုမျိုးဆိုအောင်ပေါ့ တင်ပါဗျာ အဲ့တော့တမိုင်းဒေါ်မင်းသင်းထိုင်ကနန်ဝိဘတမိုင်းဒေါ်မင်းသင်းထိုင်နန်ဝိဘမှာပါရှိမှာလဲ နံဝိဘက်မှာဆိုရင်ဧကေနံဧကေတံပေါ့တာဗျာ ဧကေတံဒီတရုပ်ပဲလား ဧကေတံဧကေတာနံဗျာဒီမှာ သူကသဗ္ဗဟိုဆရာတော်ကပြောတယ်လေသဗ္ဗတရာရဲ့ပုံလေတိုင်းဆိုတော့ဒီလိုပဲလာမှာပေါ့နော် ဒီမှာဗျာ အဲ့တော့ဒီမှာဧကေတံကိုရွတ်တွက်လိုက်ပါဦး ဒီမှာဗျာဧကေတံကိုဧကတရာတိစရုတ်ထီဘဝဝုံနံဝိဘတ်တက်သူကဟိုတပ္ပနာမနံနမိစဝင်ရမယ်တဲ့နော်ဗျာ ဟုတ်တယ်ဒီမှာဟုတ်တယ် တပ္ပနာမနံနမိစဟူသောတုတ်ဖြင့်ဧကရဲ့အကိုဧပြုတပ္ပတောနံတန်တာနံဟူသောတုတ်ဖြင့်နံဝိဘတ်ကိုတံပြုဧကေတံကပြီးပါဗျာ ဧကေတံကပြီတမိုင်းတော်လင်းထုံးကဧကေတံတွက်အောင်ဒီမိုင်း တင်ပါဗျာဧကေတာနံကိုဧကာဟုလိန်တိသတုတ်တိဘဝဝုံနံဝိဘတ်တက်သဗ္ဗနာမနံနံမိစာဟုသောတုတ်ဖြင့်နောက်နံဝိဘတ်ကြောင့်ရှေဧကာဤအကိုဧပြုတပ္ပတောနံတန်တာနံဟုသောတုတ်ဖြင့်နံဝိဘတ်ကိုတာနံပြုဧကေတာနံကပြီးပါဗျာ အဲ့တော့ဟိကိုတော့ဦးဇင်းတို့မဆိုတော့ဘူးပေါ့နော်ဒီဟာနဲ့တူတူပဲဆိုတော့သူ့မှာဧကေဟိဧကေဘင်းနံနဲ့ဧကေတံလာမယ်ပေါ့သူ့ကိုကြားလို့ရှိရင်တမိုင်းဒေါ်တူဝင်သူ့ကဘာရုပ်လာမှာ သူက AK သူပါဗျာ ဧကေသူလို့လာမယ်ပေါ့နော်တပ်ပေသူလို့ပုံလင်မှာရှိတယ်ဆိုတော့ဧကေသူလို့လာကဲတမိုင်းကဧကေသူအတွက်အောင် တင်ပါဗျာ AK သူကိုဧကတရာတိတတမီဘဟုဝုတ်သူဝိဘတ်တဲ့သူဟိတကာရောအေဟုသောတုတ်ဖြင့်နောက်သူဝိဘတ်ကြောင့်ဧကဤအစိတ်အကိုဧပြု AK သူကပြီးပါဗျာ ဧကေသူကအဲ့တော့ဒါဧကတရာအညနဲ့ဟောခိုင်ဒါပုံလင်နဲ့ဆင်ပြီးသွားပြီပေါ့နော်ပုံလင်နဲ့ဆင်တာနပုံလင်နဲ့ဆိုလို့ရှိရင်လည်းဦးဇင်းတို့ကဒီဟာပဲထူးမှာမဟုတ်လားဒီနှစ်ခုပဲဒီနားမှာပဲထူးမှာပေါ့ယောဘတ်မှာပဲထူးမှာယောဝိဘတ်မှာပဲထူးမှာဆိုတော့တမိုက်တော်ခင်သေးဒီနေရာမှာနပုံလင်နဲ့ဆိုလို့ရှိရင်ဧကတရာအညနဲ့ဟောဆိုလို့ရှိရင်ဘာရုပ်လာမှာလဲ ဧကာနိပါဗျာ အဲ့တော့ကဲတမိုက်ဧကာနိတွေ့အောင် မှန်ဗျာဧကာနိကိုဧကတရာတိပထမဘဟုဝုယောဝိဘတ်တဲ့အတောနိသံဟူသောတုတ်ဖြင့်ယောဝိဘတ်ကိုနိပြုပြီးတော့အဆိုယောတုကတနိကာယလောဘေတုတိကံဟူသောတုတ်ဖြင့်နောက်ပထမယောဝိဘတ်အနိပြုပြီးတော့ရှိတော့ရှေ့အကိုအာတိကပြုဧကာနိကပြီးပါပြီဗျာ အဲ့တော့ဒုတိယယောမှာလည်းဒီတိုင်းပဲပေါ့နော်တမိုက်တော်စုဝင်တော်ကဧကာနိကိုဒုတိယယောဘတ်နဲ့တွက်လိုက်ပါဦးတမိုက်တော်စုဝင်တော် ဗျာဧကာနိကိုဧကာဟုလိန်တိဒုတိယယောဝိဒုတိယဘဟုဝုံယောဝိဘတ်တက်အတောနိစ္စံလို့ပါမနော်ဗျာအတောနိစ္စံဟူသောတုတ်ဖြင့်ယောဝိဘတ်ကိုနိပြုယောတုကတနိကာရလောပေတုဒီကံဟူသောတုတ်ဖြင့်အကိုအာဒီကပြုဧကာနိကပြီးပါဗျာ အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဧကတရာအညာနဲ့ဟောခိုင်အဋ္ဌိလေသွားမယ်သူအဋ္ဌိလေလည်းဘာနဲ့တူတူပဲဆိုလို့ရှိရင်သဗ္ဗတရာရဲ့သဗ္ဗတရာအဋ္ဌိလေဘဟုကိုကြည့်ပြီးတော့ဦးဇင်းတို့သွားရမယ်ဆိုတော့ဒါမှမဟုတ်လည်းကပထမယောမှာဘယ်လိုပုံစံရှိမှာလဲဆိုလို့ရှိရင် အဋ္ဌိလိမ္မာလားဗျာ ဟုတ်တယ် အဋ္ဌိလိမ္မာဟိုပါပေါ့ယာကပညာယာကညာယောဧကာယောပါဗျာ ဧကာယောအဲ့တော့ဒါဆိုလို့ကျတော့ဦးဇင်းတို့ဧကာလို့ပဲတည်တော့မယ်ပေါ့နော်ဧကာလို့တည်ပြီးတော့ဧကာတီရုပ်ဘတ်သက်ဒီလိုပဲဆိုအောင်ပေါ့နော် ဒီမှာ အဲ့တော့ဧကာကိုတွက်အောင်ဒီမိုင်း ဒီမှာဗျာဧကာကိုဧကာတိပထမဘဟုဝုတ်ယောဝိဘတ်တဲ့ယောဝေချီမှာဆိုအာဘောဟုသောတုတ်ဖြင့်အာအခရာကိုဂအမီမဲ့ဂပတောစာယောနံလောဘောဟုသောတုတ်ဖြင့်ဂနောင်ပထမယောဝိဘတ်ကိုခြေပြီးရင်ကညာ
ကညာတော်မြေဧကာ5ပြီးပါဗျာ ဧကာကပြောအာယုစုဆိုင်တာများပါတော့ ဟုတ်ဗျာ အရင်ဥစ္စာတော့တတိယဟိုဟာဖြစ်သွား ဟိုပြန်စဉ်းစားဒီမှာ အဲ့တော့ဒုတိယမှာဒီဧကာယောက်ကိုတော့ဥစဉ်တော့မဆိုတော့ဘူးပေါ့နော်အဲ့တော့ဒုတိယမှာလည်းတူတူပဲဆိုတော့ဓမ္မတော်စုဝင်ထောကဟိဝိဘတ်မှာဘယ်ပုံစံနဲ့ရှိမှာလဲ ဧကာဟိဧကာဘိပါဗျာ ဧကာဟိဧကာဘိပေါ့နော်အဲ့တော့ဒီရုပ်ကတော့လွယ်တယ်ဆိုတော့ဥစဉ်တို့မဆိုတော့ဘူးပေါ့နော်အဲ့တော့ဓမ္မတော်စုဝင်ထောပဲနံဝိဘတ်မှာဘာပုံစံနဲ့ရှိမှာလဲ ဧကာတံဧကာတာနံပါဗျာ ဧကာသံဧကာသနံအဲ့တော့ဒါဆိုလို့ကျရင်ဓမ္မကြီးဧကာသနံကိုဧကာလို့တည်ပြီးတော့နံဝိဘတ်သက်ပြီးတွက်လိုက်ပါဦး ဧကာတာနံကိုတွက်ရမှာလားဗျာ သံကိုပဲတွက်ဓမ္မကြီးသံကိုပြင်တွက်လိုက် ဧကာတံကိုဧကာဟုတီစတုတ်တီဘဟုကိုနံဝိဘတ်သက်တပတော်နံတန်တာနံဟူသောတုတ်ဖြင့်နံဝိဘတ်ကိုတံပြုဧကာတံငါပြီးပါဗျာ ဧကာသံကပြီအဲ့တော့ဓမ္မကြီးဒေါ်လင်းထွန်းကဧကာသနံကိုတွက်လိုက်ပါဦးဓမ္မကြီး တင်ပါဗျာဧကာတာနံကိုဧကာဟုလိန်သည်သတုတ်တိဘဟုဝုတ်နံဝိဘတ်တတပ္ပနာမနံတပ္ပတောနံတန်တာနံဟူသောတုတ်ဖြင့်နံဝိဘတ်ကိုတာနံပြုဧကာတာနံကပြီးပါဗျာ အဲ့တော့ဒါဆိုလို့ကျရင်ဦးဇင်းတို့ကဟိဝိဘတ်ကအပေါ်အတိုင်းပဲနှစ်ရုပ်ရှိမှာပေါ့နံဝိဘတ်မှာလည်းနှစ်ရုပ်ရှိမှာပေါ့အဲ့တော့သူဝိဘတ်ဓမ္မကြီးဒေါ်လင်းသူဝိဘတ်မှာဘယ်လိုရှိမှာလဲ ဧကေတုပါဗျာ ဓမ္မကြီးဘယ်လိုလဲ ဧကေတုပါဗျာဧကေတုပါဗျာ ဟုတ်ပါမလားဓမ္မကြီး ဧကေတုလို့ရေးထားပဲ ဧကာတုလေဟုတ်လို့လားဓမ္မကြီးဓမ္မကြီးမထားကြည့်တာ အဲ့ပေါ်မှာကြည့်လိုက်တာလေဘိုးရဲ့ ဦးစင်းရေးတာကပြောလား ကျင်ပါဗျာ ဦးစင်းရေးတာဓမ္မကြီးပြောလို့ရေးလိုက်တာလေ ဩကျင်ပါဗျာ ဘိုးတွေ ဧကာတုပါဗျာဧကာတုပါ ဧကာတုလို့ဧကေတုကဓမ္မကြီးကပုံလင်ပဲရှိရမှာလေ ဧကာတုပါဗျာ ဧကာတု ဧ လို့ ကာတုဆိုတော့သူဝိဘတ်တက်ပြီးသွားပြီဗျာတက်တယ်ပြီးဘူး ဓမ္မကြီးကရုပ်ကိုမြင်လိုက်တာနဲ့ကိုရုပ်ကတခါလည်းပြီးသွားတယ်ဆိုတော့အဲ့တော့ဒါဆိုလို့ချင်းဦးဇင်းတို့ဒါဧကသရာမှာဒါဆိုလို့ချင်းရုပ်တွက်တွေရောရုပ်စင်တွေရောသဘောသိပေါ့နော်အဲ့တော့ဒီလိုမျိုးလေးကိုကိုယ့်အကူရေးထုလိုက်ပေါ့နော်ဒီဟာကိုသွားမကြည့်ပဲနဲ့ဆယ်တော်ညွှန်းတဲ့အတိုင်းကိုပြန်အာရုံပြုပေါ့နော်ဒီဘက်ကဒါအကုန်လုံးရေးပြထားတာပဲပေါ့နော်ဒီဟာရေးပြထားတာကိုကြည့်ပြီးတော့ဟိုမတွဲနဲ့ပေါ့နော်သူပြောတဲ့အတိုင်းကတ္တရသရာကိုရုပ်စင်ဆိုတာဘလို့ကတ္တရသရာမှာဘလို့ရှိတယ်ဆိုတာကိုပြန်အာရုံပြုလိုက်ပေါ့ပြန်အာရုံပြုပြီးတော့အစဦးစင်းရေးတယ်လို့မျိုးဝိပဿနာကိုအစဉ်တိုင်းပဲရေးလိုက်ပေါ့ဒီမှာဆိုတော့တပြင်းနဲ့အကြောင်းလေးရေးထားတယ်ဆိုလို့ရှိရင်ကိုပြန်ပြီးတော့အာရုံပြုရတာမလွယ်ဘူးပေါ့နော်အဲ့တော့ဒီမှာလေးဒီနာမှတ်ချက်လေးကိုဧကသရာပြီးစေပေါ့ဧကသရာပြီးတော့ဒီမှာတစ်ချက်လေးဖတ်လိုက်အောင်ဧကောတီစုသင်္ချာတုံလျာသဟာယမိတ်တယ်နေသစ်ထသစ်ထင်ညသစ္စာမုံချေတုအပ္ပံမိကေဝလိပိစာတဲ့ဒီလူသုံးလေဆက်ဆံသောဧကောဧကသရာသည်သင်္ချာတစ်ဟုသောသင်္ချာနဲ့တုံလျာအတူဟုသောနဲ့အတုံလျာအတူမရှိဟုသောနဲ့အသဟာယအဖော်မပါဟုသောနဲ့မိတ်တယ်နေယောနှောဟုသောအနက်နဲ့၎င်းသစ်ထအမြန့်ဟုသောအနက်နဲ့၎င်းအင်ညဧကေစာတပါးတခြားဟုသောအနက်သစ္စာအမှန်ဟုသောအနက်မုတ်ချေသူစင်စစ်မုတ်ချဟုသောအနက်တို့၌၎င်းအပ္ပံမိအနက်ငယ်ဟုသောအနက်၌၎င်းကေဝလိပိစာအလုံးစုံဟုသောအနက်၌၎င်းဟောတိဖြစ်၏အဲ့တော့ဧကန္တရာရဲ့ဟောတဲ့နဲ့အပေါ်ကအတိုင်းဆိုလို့ရှိရင်ဦးဇင်းတို့က၅ခုပဲသိရတယ်ဒီမှာဆိုလို့ရှိရင်ဦးဇင်းတို့ဒီမှာအများကြီးပဲအဲ့ဒီဥစ္စာတွေကိုဧကသရာရဲ့ဟောနိုင်တဲ့အ내တွေကိုဒီမှာကြည့်ပြီးတော့လှုပ်ထားပါတော့ကြည့်ပြီးတော့ဟောနိုင်တဲ့သရာတွေအဲ့တော့ဆရာတော်ကတော့အဲ့ဒီထဲမှာဒါဧကသရာကိုသင်အလုံးစုံသောနဲ့သင်္ချာစတဲ့အ내၄နဲ့ကိုဒီလိုဆင်ပါလို့ပြတယ်အညအ내ကိုဒီလိုဆင်ပါလို့ပြတယ်မိသနာဟောအ내ဟောရ၌ကတဲ့သဗ္ဗနံပုတ်မဟုတ်တဲ့ဧကဝဘဟုနှစ်ပါးရှိ၏တဲ့
လေအားလျော်စွာပုရိသတိစိတ်ဓာတိကညာတိအတိုင်းဆင်ရ၏တဲ့အဲ့တော့မေသနာအနဲ့ဟောတဲ့အခါမှာတော့သဗ္ဗနာမဟုတ်ဘူးပုရိသတိဧကတရာကိုဘယ်တိုင်းပဲဆင်ရမှာလဲဆိုတော့ပုရိသတိကိုစိတ်ဓာတိကိုကညာတိကိုတိုင်းပဲဆင်ရမှာပေါ့နော်သစ္စာစာသောအနဲ့များ၌ဘယ်ခိုင်းနှင့်တူသည်ဟုမပြကြတဲ့ပါဠိတွေ့ရှိရာကိုဆင်ခြင်းလျင်ပုရိသတိစသောသုံးခိုင်းသို့သက်ဝင်ရ၏တဲ့အဲ့တော့အခုဒီမှာမပြတဲ့နဲ့မေသနာအနဲ့ကတော့ပုရိသစိတ်ဓာတ်ကညာတိုက်ဆင်ရမယ်တခြားအနဲ့တွေကိုလည်းရှိတယ်ဒါပေမဲ့တရားဆရာတွေကသီးခြားတတ်မှတ်နေတယ်ဘယ်ခိုင်းလို့လဲပြထားတာမရှိဘူးပေါ့နော်ဒါပေမဲ့ဆရာတော်ရဲ့တွေ့ရှိတဲ့ဥစ္စာကိုပါဠိတော်မှာတွေ့တဲ့ဥစ္စာကိုဆင်ခြင်တဲ့အခါမှာတော့ဘုံလင်းနေနဲ့ရှိတယ်ဆိုလို့ရှိရင်ပုရိသဒီကိုင်းတိုင်းဆင်စိတ်ဓာတ်ဒီကိုင်းတိုင်းဆင်ကညာဒီကိုင်းတိုင်းဆင်ပေါ့အဲ့တော့ဆိုလိုတာကအခုဒီမှာမပြထားတဲ့ဧကဝုတ္တတာ9နဲ့ပေါ့အခုပြထားတဲ့9နဲ့မှတပါကြံတဲ့ဟာလေးဆိုလို့ရှိရင်ပုံလေးနဲ့တွေ့ရင်ပုရိသဒီကိုင်းတိုင်းနီးမိပြီးတော့ဆင်နပုံလေးဆိုလို့ရှိရင်တော့စိတ်ဓာတ်ဒီကိုင်းတိုင်းဆင်အဋ္ဌိလေးဆိုလို့ရှိရင်တော့ကညာဒီကိုင်းတိုင်းဆင်ဆိုတဲ့သဘောမျိုးကိုဆရာတော်ယူဆတယ်ပေါ့နော်ဒီမှာဧကတရနောကာကလန်ဧကကောစသောပုရိသယုတ်ဧကကံစသောစိတ်ဓာတိယုတ်အင်္ဂစသောကညာတိယုတ်ဝုဏ္ဏပဖြစ်၏ဒါကတော့ကာအခရလာလင်ဒါဧကတရနာမှာကလာတယ်ဆိုလို့ရှိရင်ဦးဇင်းတို့အမှုကောတော့ဘာလို့ပုံစံလို့ပြောတဲ့ယုတ်မျိုးပေါ့နော်အဲ့တော့ဒါထားလိုက်တော့ပေါ့နော်ဧကိကဒီယုတ်တက်တွေတော့ဒီအပိုင်းတွေကတော့ထားလိုက်တော့ဦးဇင်းမတွက်တော့ဘူးပေါ့နော်ဧကတဒနောပစ္စနသိစံတိတို့စီပဲအာကိပစ္စည်းတဲ့၍တဲ့ဧကကိစ္စသောဧကာဘိစသောဒုက္ခနိတုဧကနိအဲ့တော့ဒီဟာတွေကတော့ဆရာတော်ကတော့ဒါပါဠိတွေကိုလေ့လာတဲ့အခါမှာပို့ပြီးတော့အကျိုးသက်ရောက်အောင်ဆိုပြီးတော့အကျိုးအနေနဲ့ပြတာပဲရှိတယ်ပေါ့နော်ဦးဇင်းတို့အခြေခံအနေနဲ့ကတော့ဒါကြီးတွေခေါင်းထဲကိုလိုက်ပြီးတော့မထည့်နဲ့တော့ပေါ့နော်အဲ့တော့ဒီဟာလေးတော့ဒါမှ highlight မှတ်ထားခြင်းနဲ့ကိုနောက်တစ်ချိန်ကြည့်ခြင်းနဲ့ဆိုလို့ရှိရင်တော့မြင်ခြင်းနဲ့ဆိုလို့ရှိရင်တော့ highlight တော့ပြထားပါတော့အဲ့တော့ဒါဆိုလို့ရှိရင်ဧကကောဝိသနဲ့ပုံနဲ့သင်္ချာစသောဧကတရာသဗ္ဗနာဧကလိန်သုံးပါလို့ရ၏ပုံလင်၌ဧကေကောစသည်နပုံလင်၌ဧကစသည်အဋ္ဌိလေဧကစသည်ဆင်လေတဲ့အဲ့တော့ဒီမှတ်ချက်တွေကိုတော့ဦးဇင်းတို့ဟိုအမျိုးမဖြစ်ဘူးပေါ့နော်အဲဧကတရာနဲ့ပတ်သက်တယ်ဆိုလို့ရှိရင်9နဲ့သက်ဆိုင်တယ်4နဲ့ကတော့ဧကဟုဆင်ပဲအင်ညအနဲ့ကိုတော့ဘဟုတိုင်းဆင်ပဲအဲ့ဒါလေးတစ်ခုကိုဧကတရာနဲ့ပတ်သက်ရင်ရစေပေါ့ရရင်ရပြီအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဧကတရာပြီးတော့ဥပဒရာလေးနည်းနည်းလေးသွားလိုက်အောင်ဥပဒရာသည်ဘဟုဝုသာရှိ၏လေသုံးပါလို့ရုပ်စင်တူ၏တဲ့ရုပ်စင်ဟံကဥပဒရာရုပ်စင်တယ်ဆိုလို့ရှိရင်ဥဘောဥပေတဲ့အဲ့တော့လေသုံးပါလို့ရုပ်စင်တဲ့လေသုံးပါလို့ရုပ်စင်တမိုင်းဒေါစုဝင်းတော်ဥပဒရာကိုရုပ်စင်ကြည့်ပါဦးဘလူးဆင်ရမှာလဲဗျာကဲရုပ်ဘက်နဲ့ဥပဒရာရုပ်ဘက်သူကဘဟုပဲရှိမလို့ပြောရမလားဘဟုကိုဘယ်ဟာကိုကြည့်ပြီးဆင်ရမှာလဲဗျာသူကကြတပ်ပါဦးပဲလားဗျာတပ်ပါမဟုတ် तू ကတော့တိချာဖြစ်သွားပြီလေတိချာဖြစ်သွားတဲ့အတွက်ကြောင့်ဒီမှာဥဘောဥပေဆိုတော့ तू ရုပ်အကုန်လုံးဆင်ပြထားတယ် तू ရုပ်ဥစ္စာကြည့်ပြီးဖတ်လိုက်ရုံပဲလားဗျာကြည့်ပြီးတော့ခံမယ်ဟုတ်ရုပ်စင်ဟံကဥဘောဥပေဥဘောဥပေဥဘောဟိဥဘောဘိဥပေဟိဥပေဥပေဘိဥပေနံဥဘောဟိဥဘောဘိဥပေဟိဥပေဘိဥပေနံဥဘောတုဥပေတုပါဗျာအဲ့တော့ဒါဆိုလို့ရှိရင်ရုပ်ဘက်မှာဥဘောဥပေအဲ့တော့ဒီလိုလေးရှိမှာပေါ့နော်ဥဘောဥပေအဲ့တော့ဥဘောဥပေကသူ့ရဲ့မူရင်းသတာကဥပဒရာဆိုတော့ဥဘောဖြစ်ဖို့အတွက်အဲ့တော့ဒီနားမှာပဲရေးလိုက်အောင်မယ်ဦးစင်ဥပတည်တယ်ရောသက်တယ်ရောကိုဦးဇင်းတို့ကဘာလို့ရမလဲအော်လို့ရမှာပေါ့နော်အော်လို့ပြီးတော့ခွင့်ချေကတ်တယ်ဆိုလို့ရှိရင်ဥဘောဖြစ်မှာပေါ့အဲ့တော့ရောကိုအော်လို့တာကတတော်ယောနမောတုတုံနိုင်ရှိတော့တုတရာကမှာသူရင်းကဘာလို့လဲတုတာစတမိုင်းရတယ်တုတွေစတွေလို့ပြီတုလောက်ပဲမှတ်အောင်လေစတွေပါတွေမထက်တော့အဲ့တော့တင်မအဲ့တော့တမိုင်းတော်နေလဲသူရင်းကဘာလို့သားဗျာတတော်ရနာမတူတုတရာကတော့ယောဘက်ကိုအောပြုတယ်လို့ပြောပြီအဲ့တော့သူရင်းကဘာလို့တာလဲလို့
ရှာနေတော့မယ်ဖေမသိ အော်ဦးစင်မေးတာပြန်သွားပါဒါဆိုလို့ရှိရင် ဟုတ်တယ်ဖေ ဦးစင်လည်းတမိုင်းရှာနေလောက်ပြီးတင်လို့မလို့မေးလိုက်တာပဲ ရှာတာအချိန်မမီသေးဘူးဖေ သတ္ထရောတွေတမိုင်းသတ္ထရော သက်တာတော့မိသွား အာရအပြုနောင်မှာရှိတ အာ ယ် ရအပြုနဲ့ဒီမှာ အာရအပြုနောင်မှာရှိမှယောဘတ်ကိုအောပြုလို့ရမှာပေါ့မူရင်းကအဲ့တော့အာရပြုမှုပဲနဲ့တခြားတရားတွေနောင်မှာပြုချင်တယ်ဆိုလို့ရှိရင်တော့ဘာနဲ့ပြုမှာလဲဆိုလို့ရှိရင်ပြုတရားနဲ့ပြုမယ်ပေါ့နော်အဲအာရအဲ့တော့ဘာလို့ဦးစင်ကသုံးရင်းကမိသွားလေဘာလို့မိသွားလဲသူ့အသုံးမပြုဘူးလေအဲ့ဒီအာရပြုလေးတစ်ခုပဲသုံးပြုခဲ့တာကိုသုံးရင်းပြုတရားကြတော့ခဏခဏသုံးပြုနေတယ်ဆိုတော့ယောဘတ်ကိုအောပြုခြင်းပြီဆိုတာနဲ့ဦးစင်တို့ကပြုတရားနဲ့အသုံးပြုပြီဆိုတော့ဒါမေ့เสียအကြောင်းမရှိဘူးသုံးရင်းကတော့မိမှာပဲပေါ့ဘာလို့လဲဆိုတော့ဦးဇင်းတို့ကအဲ့မှာတတ်ထာရမှာပဲတွေ့ခဲ့တတ်ထာရောမှာပဲတွေ့ခဲ့တယ်ဆိုတော့အဲ့တော့ဒါဆိုလို့ရှိရင်တတ်တော်ရောနာမောတုတရာနဲ့ယောဘတ်ကိုအော်ပြုမယ်သုံးရင်းကဘာလို့ဒါလဲဆိုလို့ရှိရင်အာရပြုနောင်မှာရှိတဲ့ယောဘတ်ကိုအော်ပြုမယ်ပေါ့အဲ့တော့ဒါဆိုလို့ရှိရင်တမိုက်တော်စုစုဝင်တော့ကဥဘောကိုတွက်လိုက်ပါဦး ဥဘောကိုဥပလို့လိမ့်ကြည့်ရမှာနော်ဗျာဥပဟုလိမ့်ဒီပထမဘဟုကိုယောဝိဘတ်သက်တတောယောနမောတု၃နိုင်ရှိသောတုတတာဖြင့်ယောဝိဘတ်ကိုအောပြုအဆုဘခွင်းချီကဥဘောကပြီးပါဗျာ အဲ့တော့ဥပကသူကလည်းသင်္ချာတရာပဲသင်္ချာတရာပဲဆိုတော့နှင့်ကနန်းဟောတာပဲ နှင့်ကိုပြောတာပဲနှင့်ကိုပြောတာပေါ့နော်နှင့်ကနန်းပဲနှစ်ယောက်တို့နှစ်ဦးတို့ဒီလိုမျိုးပြောတာပဲဒုကဒွိနဲ့အတူတူပဲသူကဥပကအဲ့တော့ဥပကနှင့်သင်္ချာတရာကိုဟောတယ်လို့ဒီလိုပဲပြီးတာပေါ့နော်အဲ့တော့ဥစဉ်ကအိတ်ကပြည်တာနဲ့ဥပကိုရောက်သွားဘယ်လိုဖြစ်နေလဲလို့သိနေတာတကယ်တော့တစ်ပြီးတော့နှင့်ကိုရောက်လာတော့ဒါနှင့်ကိုပရိယတစ်ခုအနေနဲ့ဥပလို့ရှိတယ်ဒွိနဲ့အတူတူပဲပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဥဘောပြည့်ဥဘေကတမိုင်းဒေါ်မီဖို့ဥဘေကိုတွက်အောင် ဒီကိုဥပဟုလိန်ဒီဒုတိယဘဟုဒုတိယမဟုတ်ပထမပဲပထမဘဟုကိုယောဝိဘတ်တဲ့ယောဝိဘတ်ကိုအေပြုတာယောဝိဘတ်ကိုအေပြုတာခုနဟာပဲ တမိုင်းခုနဟာတွေလုံနေတယ်တော့မဟုတ်တော့တင်တယ်နော် အဲ့ဒါဒုတိယယောဂိဘတ်ဟုတ်တယ်ဒုတိယယောဂိဘတ်ဆိုတော့ဟိုတပ္ပနာမကရတိပထမောနဲ့ပထမယောဂိဘတ်ကိုအေပြုတာအေပြုတော့ခါကြတော့နောက်ဘခွင်းချေကဥပေကပြီးပါဗျာ တမိုင်းခုနဟာလို့ပြောလိုက်တာလေဦးဇင်းကသတိရတယ်သဗ္ဗယောနိနာမအေထွက်လာမှာဆိုလို့အဲ့တော့သဗ္ဗနာမကာရတိပထမောပေါ့နော်အဲ့တော့သဗ္ဗေကိုသတိရရမှာဦးဇင်းတို့သတိရသဗ္ဗနံမှာဆိုလို့ရှိရင်အဲ့ဒီသဗ္ဗေကိုသတိရလိုက်တယ်ပေါ့နော်အဲ့တော့ဒုတိယကြလို့ရှိရင်လည်းဘယ်လိုပဲသွားမလဲဆိုလို့ရှိရင်အဲ့ဒီအတိုင်းပဲသွားပြီပေါ့နော်အဲ့တော့တမိုက်ဒေါ်လင်းထုံးကဟိဘတ်မှာဘယ်လိုရှိမှာ ပင်ဟိဝိဘတ်မှာဥဘောဟိဥဘောဘိပါဗျာ ဥဘောဟိဥဘောဘီအဲ့တော့သုတ်စင်ထဲမှာဒါလေးတစ်ခုကြံသွားတယ်ထင်တယ်တေနုဘုဒ္ဓတုတ်ကြီးကဟုတ်တယ်ဦးဇင်းအဲ့ဒီဟာလေးတစ်ခုကြံသွားတယ်အဲ့တော့တေနုဘုဒ္ဓတုတ်ကြီးပဲဒီတိုင်းပဲပြောလိုက်တော့မယ်တေနုဘုဒ္ဓတုတ်ကြီးကတော့ဥဘောဟိဥဘောဘီဆိုတော့ဥဘောဟိဥဘောဘီနောက်တစ်ခုက ဥပေဟိဥပေဘိပါဗျာ ဥပေဘီဒါဆိုလို့ရှိရင်ဥပေဟိကိုဦးဇင်းတို့အရင်တွက်မယ်ဆိုလို့ရှိရင်ဥပတိမယ်ဟိဘတ်သက်မယ်ဘာလို့မလဲဆိုလို့ရှိရင် ဒုဟိတောကာရောအေဟုတော်သို့ဖြစ်နောက်ဟိဝိဘတ်ကြောင့်ရှေ့အကိုအေပြုဥပေဟိကပြီး ဥပေဟိကပြီးဒါဆိုလို့ရှိရင်ဓမ္မဥပေဟိကိုဆိုလိုက်ပါအောင် ဥပေဟိကိုဥပဟုလိန်ဒီတတိယဘဟုဝဟိဝိဘတ်တဒုဟိတောကာရောအေဟုတော်သို့ဖြစ်နောက်ဟိဝိဘတ်ကြောင့်ရှေ့အကိုအေပြုဥပေဟိကပြီးပါဗျာ အဲ့တော့ဒါဘီကိုမဆိုတော့ဘူးပေါ့နော်ဒါကဘီကိုပြတာသိနေပြီဆိုတော့အဲ့တော့ဓမ္မတော်လင်းအောင်ပဲမဖွင့်တာဘူးဥဘောဟိကကြတော့လေဒီလို A ဖြစ်ပြီးတဲ့အခါမှာဒီ A ကိုအောပြုလိုက်ရင်ရပြီ A ကိုအောပြုတော့သူတိုက်ရမရှိတဲ့အတွက်ကြောင့်ဒေသူဝတ္တိတုတ်ကြီးပြ A ကို
all ပြု A ကို all ပြုတယ်ဆိုလို့ရှိရင်ဥဘောတိပြုအောင်ပေါ့နော်အဲ့တော့ဒါလေးတော့ခွင့်လိုက်ပေါ့ဘာခွင့်အကျွင်းလို့ပြောပြီးတော့မှဘာကို A ပြုအကို A ပြုမယ် A ကိုမှ all ပြုမယ်ပေါ့အဲ့ပြီးတော့မှဘာ all လုပ်ကလို့ဒီလိုဆိုလိုက်ပေါ့အဲ့တော့ဒီနားမှာတစ်ချက်ပဲမှတ်ရမယ်တေသူဝတိဆိုကြည့်နေသူ့သွားကတော့ A နဲ့ပြုထားတဲ့ A ကိုတေသူဝတိဆိုကြည့်နေ all ပြုမယ်ပေါ့နော်အဲ့ဒီတစ်ခုကိုမှတ်ရမယ်အဲ့တော့တကယ်တမ်းကတော့ဒီဥပေဘီရှေ့မှာလာတယ်ဆိုလို့ရှိရင်တော့ဦးဇင်းတို့ရုပ်တွက်ရင်ပို့ပြီးတော့မြင်မှာပေါ့နော်ဥပေဘီဥဘောဟိဒီဥပေဟိနဲ့ဆက်ဆက်နေတယ်လို့သိတယ်ဆိုလို့ရှိရင်ဒါပေါ့အဲ့တော့တမိုင်းတွန်လဲထုံးအောင်ပဲဥဘောဟိကိုဆိုအောင်တင်ပါဗျာဥဘောဟိကိုဥပါဟုလိန်သည်တတိယဘဟုဝဟိဝိပတ္တဘာခွင်အကျွင်တူဟိတွကတော့ A ဟူသောတုတ်ဖြင့်နောက်ဟိဝိပတ္တကြောင့်ရှေးအကို A ပြုတေတုဝုတ်တိလောဘကမဝိကာရဝိပရိတာဒေတာစဟူသောတုတ်ဖြင့်A ကို all ပြုနေရပရန်ရုပ်တေဟူသောတုတ်ဖြင့်ဘာနာ all တို့ကဥဘောဟိကပြီးဤပါဗျာအဲ့တော့တမိုင်းဒေါ်စုဝင်တော့ဥဘောဟိကိုဆိုလိုက်ပါဦးတမိုင်းတင်ပါဗျာဥဘောဟိကိုဥပါဟုလိန်တီတတရာဘဟုကိုဟိဝိဘတ်တသူဟိတွကတော့ A ဟုသောတုတ်ဖြင့်နောက်ဟိဝိဘတ်ကြောင့်ရှေးအကို A ပြုတေတုဝုတ်တိလောဘကမဝိကာရဝိပရိဒါဒေတာစာတုတ်ဖြင့် A ကိုall ပြုမခွင်းခဲ့လိုက်ဗျာမိပါတယ်မကတ်တော့ဘူးဗျာအဲ့ဒါဆိုတော့မကတ်နဲ့တော့ပါတင်ပါဗျာဥဘောဟိကပြီးပါဗျာဥဘောဟိကပြီးအဲ့တော့ခွင်းတာကတ်တာတွေတော့အာယုထက်တာအာကြီးတော့အရှုံးမခံနိုင်ပါတော့ဦးဇင်းပြောသလိုထင်ရှားအောင်ဦးဇင်းကလည်းဒီလိုမျိုးခွင်းခိုင်းတယ်ဆိုတာဘာကြောင့်လဲဆိုလို့ရှိရင်ဆိုတဲ့အခါမှာမြင်အောင်လို့ဆိုခဲ့တာကိုကမြင်ပြီးသားဆိုလို့ရှိရင်တော့မခွင်းလဲရပါတယ်ဒါယုံကြည်ဖို့တက်ပဲပေါ့အဲ့တော့ဒါဆိုလို့ရှိရင်ဥဘောဟိဥပေဘီအဲ့တော့တမိုင်းတော်နေလဲကနံဝိဘတ်မှာဘယ်လိုလာမလဲဒီမှာဗျာနံဝိဘတ်မှာကြတော့ဥပိနံလို့လာမှာပါဗျာဥပိနံလို့လာမှာနော်ဒီမှာဗျာဥပိနံလို့လာတယ်ဥပိနံလို့လာတယ်ဆိုတော့ဦးဇင်းတို့ဘယ်လိုအဲ့တော့ဥပိနံဥပတိမယ်နံဥပသက်မယ်အဲ့တော့ဦးဇင်းတို့ဘာလိုချင်လဲဆိုလို့ရှိရင်အိနံဥပိနံဥပနဲ့ဘာနဲ့ပေါင်းတာဥပနဲ့အိနံနဲ့ပေါင်းတာဒါဆိုလို့ရှိရင်ဦးဇင်းတို့နံကိုအိနံလို့တဲ့ဆိုရှိလားလို့ကြည့်ရမှာပေါ့ဥပါတိတောနာကဲဒါမှဥပါတိတောနမေနံပေါ့နော်နံအိနံပေါ့ဥပါတိတောနံအိနံလို့ပုတ်ဖြတ်မှာဥပါတိတောနမေနံပေါ့အဲ့တော့အဲ့ဒီသုံးနဲ့ဆိုလိုက်ပါဦးတမိုင်းဒီမှာဗျာ3နဲ့က3နဲ့35ကဥပါတိတောနမေနံဥပါတိတောဥပအတူရှိသောသင်္ချာတတာမှပရံနောက်ဖြစ်သောနံဝိဘတ်တိအိနံအပြုသည်ဟောတိဖြစ်၏ဥပိနံစသည်တိပိနံစသည်အဲ့တော့ဥပဒနာဥပအစရှိတဲ့နောင်မှာနံဝိဘတ်ကိုအိနံပြုတဲ့သို့ပေါ့နော်ဒါဆိုလို့ရှိရင်ဦးဇင်းတို့ကလည်းနံဝိဘတ်ကိုအိနံလို့ချင်းနေတော့ရှိတာလည်းနံဝိဘတ်ရှိနေတယ်ဆိုတော့နံကိုအိနံပြုလိုက်ယူပဲပေါ့နော်အဲ့တော့ဒါဆိုအဲ့ပဲဥပိနံတွက်လိုက်ပါဦးဒီမှာဗျာဥပိနံကိုဥပါဟုလိန်တိစတုတ္တိဘဟုဝနံဝိဘတ်တဲ့ဥပါတိနောနမေနံဟုသောတုတ်ဖြင့်ဥပတတာနောနံဝိဘတ်ကိုအိနံပြုပြီးရင်ဘာခွင်းချေကဥပိနံကပြီးပါဗျာဥပိနံကပြီးအဲ့ဒီမှာတခုလေးမေးချင်လို့ဗျာဟိုသုံးနဲ့မှာကြတော့ဥပါတိတောဥပအတူရှိသောသင်္ချာတတာမလို့ပြောနော်ဒီတစ်ခါပဲတူဥပတတာမလို့အဲ့လိုမဟုတ်ဘူးဥပအတူရှိဟုတ်အဲ့ဒီအတူရှိသောဆိုတာဥပနဲ့တူတဲ့ဟာသင်ဥပကနှင့်သင်္ချာအဲ့လိုဒီအာဒီလေးကလေမအစရှိသောဆိုတဲ့ဟာမစသည်ကိုယူတာလည်းရှိတယ်ဒါကြတော့ဒီဟာကြတော့အတူပေါ့ဥပနဲ့ပုံစံတူတဲ့သင်္ချာတတာယူရမယ်လို့ပြောတာဒီမှာဟိုအာဒီဆိုတဲ့စတော့ကိုမယူပဲနဲ့အတူရှိတော့
ဒီအာတိတရာလေးကအဲ့ဒီဟို net ရှိတယ်ပေါ့နော်မရိယာဒအနဲ့ပကာရအနဲ့လို့ရှိတယ်ပကာရအနဲ့ဆိုတာအတူပေါ့နော်အတူဆိုတဲ့အနဲ့ဟောတယ်ဆိုလို့ရှိရင်ဒီအာတိတရာလေးအာတိတရာမှာဦးဇင်းတို့ကအနဲ့မျိုးမျိုးရှိတယ်အနဲ့မျိုးမျိုးရှိတဲ့အခါမှာဥပါဒီတော်မှာဆိုလို့ရှိရင်ဥပါအာဒီတော်လို့ပုတ်ဖြတ်ရမှာဟုတ်ဥပါအာဒီတော်လို့ပုတ်ဖြတ်ရမှာအဲ့ဒီမှာပါတဲ့အာတိလေးကဒီတော့ကတော့ဦးဇင်းတို့ပစ္စမဘိုင်းကိုရောက်လာတယ်ဆိုလို့ရှိရင်မှားဆိုတဲ့အနဲ့ထွက်မှာပေါ့ဒီဥပကဥပအာတိကအစရှိသည်လို့မထွက်ဘူးဘာကြောင့်လဲဆိုလို့ရှိရင်မရိယာဒအနဲ့ဟောတာမဟုတ်ပဲနဲ့အတူဆိုတဲ့ပကာရအနဲ့ကိုဟောတဲ့အတွက်ကြောင့်အဲ့ဒါအတူဆိုဘယ်လိုတူရလဲဆိုလို့ရှိရင်ဥပနဲ့သင်္ချာတရာဥပနဲ့သင်္ချာတရာချင်းတူတဲ့နှင့်သင်္ချာတရာဟောတဲ့ဥစ္စာတွေကိုယူရမှာပေါ့နော်အဲ့လိုမျိုးဥစ္စာတွေဆိုလို့ရှိရင်အဲ့ဒီဥပအတူဥပနဲ့တူတဲ့သင်္ချာတရာနဲ့သင်္ချာတရာတွေနောက်မှာဆိုလို့ရှိရင်တော့နာမ်ဝိဘတ်ကိုအိမ်နံပြုမယ်လို့ပြောတယ်တင်ပါဗျာအဲ့တော့အဲ့ဒီမှာအတူလို့ဟောတာဒီဘယ်ကဟောရလဲဆိုလို့ရှိရင်အာဒီဆိုတဲ့စကားလုံးကဟောတယ်မှားတာဘယ်ကဟောရလဲဆိုလို့ရှိရင်တခြားနေရာမှာဆိုလို့ရှိရင်အစရှိသည်လို့အစရှိသောလို့ဘာလို့ဟောတာလေဒီနေရာမှာကျတော့အာဒီကအတူဆိုတဲ့အနေကိုဟောတယ်တင်ပါရပြီနော်ဒီမှာရပါပြီဗျာတင်ပါဗျာအဲ့တော့ဘယ်ရောက်ပါဥပိနံကိုတစ်ခေါက်ဆိုအောင်မယ်သူကအခုမှတွေ့ရတယ်ဥပါဒီတော်နာမေနံလှုပ်ထူးဖြစ်နေတဲ့အတွက်ကြောင့်အဲ့တော့ဓမ္မိုက်ဒေါ်လင်းတော်တစ်ခေါက်ဆိုပါဦးတင်ပါဗျာဥပိဏံကိုဥပါဟုလိန်သည်သတုတ်တိဘဟုဝုဏံဝိဘတ်တံဥပါတိတော်နာမိဏံဟုသောတုတ်ဖြင့်ဥပဒတာနောင်နံဝိဘတ်ကိုအိမ်နံပြုဘခွင်းချေကံဥပိဏံကပြီးပါဗျာအရှင်ပြခုနကအရှင်ပြပြောလိုက်တယ်မရိယာယအနက်ကဘာနဲ့လဲဗျာမရိယာယမို့မရိယာဒပေါ့နော်ပါဠိကအဲ့ဒါကြတော့ဥပမာသူ့ကိုကြတော့ဒီလိုအစရှိသောဆိုပြီးတော့အဲ့လိုမျိုးအနေယူတယ်အစရှိသောပေါ့နော်သိယူမဲ့ဟာပေါ့စသည်ပေါ့ပြောရမယ်ဆိုလို့ချင်းစသည်ဆိုတဲ့အဓိပ္ပာယ်ပေါ့မရိယာဒစသည်ပေါ့စသည်ဆိုနောက်ထပ်ဒါနဲ့အများကြီးကိုအချင်းချုပ်ထားဆိုတဲ့သဘောမျိုးဖြစ်မှာပေါ့နော်စသည်ဆိုတဲ့မရိယာဒဆိုလို့ချင်းမရိယာဒအဲ့ဒီအာဒီကမရိယာဒဆိုလို့ချင်းစသည်အဲ့လိုမျိုးပေါ့နော်ဥပစသည်လို့အနက်ပေးမယ်ဆိုလို့ချင်းဥပစသည်နောင်မှလို့အနက်ပေးတယ်ဆိုလို့ချင်းအဲ့ဒီအာဒီတရာမရိယာဒအနက်လို့ပြောဥပအစရှိသောတရာဒုမှဆိုလို့ချင်းအဲ့ဒီအစရှိသောလို့ပေးတဲ့အတွက်အဲ့ဒီအာဒီကမရိယာဒအနက်လို့ပြောတယ်ပေါ့နော်တင်ပါတော့အဲ့တော့စသည်ဆိုတဲ့အနက်ကိုပြောတာပေါ့မရိယာဒမရိယာဒပေါ့နော်ရမဟုတ်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဥပိဏံရပြီတမိုက်တော်မျိုးတစ်ခေါက်ဆိုလိုက်ပါဦးဥပိဏံဥပိဏံကိုဥပါဟုလိန်တိသရုတ်တိဘဟုဝုနံဝိဘတ်တေဥပါတိတော်နမိဏံဟုသောတုတ်ဖြင့်ဥပဒရာနောင်နံဝိဘတ်ကိုအိမ်နံပြုဘခွင်းချေကံဥပိဏံကပြီးပါဗျာအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဥပိဏံပြီးသွားပါနော်အဲ့တော့ဟိဝိဘတ်ကိုမတွက်တော့ဘူးเนาะသူ့မှာ၄ရုပ်ရှိမယ်နံဝိဘတ်သွားပြီအဲ့တော့တိုင်းတော်စုဝင်တော့သူ့မှာဘယ်လိုရှိမှာလဲသူ့မှာလားဥဘောသူနဲ့ဥပေသူနဲ့ပါဗျာအဲ့တော့ဦးဇင်းပြောင်းပြန်ရေးလိုက်တော့မှာเนาะဥပေသူဥဘောသူလို့နှစ်ရုပ်ရှိမှာပေါ့เนาะတင်ပါဗျာအဲ့တော့ဘာလို့လဲဆိုလို့ရှိရင်သူ့သွားကတော့အိမ်နဲ့အေပြုတဲ့ရုပ်ပြီးတော့မှအဲ့ဒီအေပြုတာကိုအေသူဒီနဲ့အောပြုထားတဲ့ရုပ်လို့ဒီလိုဆိုသိအောင်ပေါ့နော်ဒီပုံစံလေးတိုင်းဦးစင်းပြောင်းရေးလိုက်မှာပေါ့အဲ့တော့ဒါဆိုလို့ရှိရင်တမိုင်းကဥပေသူကိုတမိုင်းဒေါ်စုဝင်တော့ဆိုလိုက်ပါဦးဥပေသူကိုဒီမှာဥပေသူကိုဥပါဟုတိန်တိတတ္တမီဘဟုကိုသူဝိပတ္တသူဟိတောကာရောအေဟုသောတုတ်ဖြင့်နောက်သူဝိပတ်ကြောင့်ရှစ်အကိုအေပြုဥပေသူကပြီးပါဗျာအဲ့တော့ဒါကတော့ဦးဇင်းတို့ဒီဟိဥဘောဟိဥဘောဘိဥပေပြီးရရင်ရပြီပေါ့နော်အဲ့တော့ဥဘောသူတမိုင်းဒေါ်နေလည်းကဥဘောသူကိုတွက်လိုက်ပါဦးတမိုင်းတင်ပါဗျာဥဘောသူကိုဥပါဟုလိန်တိတတ္တမီဘဟုဝုသူဝိပတ္တဘာခွင်းအတွင်သူဟိတောကာရောအေဟုသောတုတ်ဖြင့်သူဝိပတ်ကြောင့်အကိုအေပြု
တေတုဝုဒ္ဓိလောဘကမဝိကာရဝိပရိတာဒေတာစတုတ်ကြီးဖြင့်အေကိုဩပြုဘာဩတုကံဥဘောတုကပြီးပါဗျာ ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ဒီနေ့ဥပဒရာမှာပဲချက်ထောင်အောင်ပေါ့နော်အဲ့တော့ဒီဟာလေးတွေကမေးနိုင်တယ်ပေါ့ဘာလို့မေးနိုင်လဲဆိုလို့ရှိရင်အေကိုနဲ့ပဲရှိတဲ့ဥစ္စာလေးတွေရှိတယ်ဘိုးပဲရှိတဲ့ဥစ္စာလေးတွေရှိတယ်အဲ့တော့ဒီနေ့ဟာလေးကရုပ်လေးတွေကတော့တူတူပါပဲတခြားဥစ္စာတွေကိုပြန်ပြီးတော့နီးမိတာဆိုပေမဲ့ဒီဧကဒရာမှာဧကဒရာနဲ့ပတ်သက်ပြီးတော့ရစေချင်တာဒီအောက်ကဂါထာမှာပါတဲ့ဟောနိုင်တဲ့များအ내လေးတွေကိုရစေချင်တယ်နောက်တကအဲ့ဒီထဲမှာအဲ့ဒီအ내လေးထဲမှာ၄ခုကကြတော့ကတရရဲ့ဧကဝတ္တရာတိုက်ဆင်ရမယ်အင်ညအ내ဟောတဲ့အခါမှာဆိုလို့ရှိရင်တော့သဗ္ဗရဲ့ဘဟုနဲ့ဆင်ရမယ်ဒါလေးတွေကိုသိစေချင်တယ်ပေါ့နော်အဲ့ဒါကိုကျင်တဲ့ဆင်တဲ့အခါမှာလည်းဒီဘက်ကရုပ်ကိုကိုယ့်ဘာသာကိုရေးထုတ်ထားပြီးတော့ဒီလိုအစဉ်တိုင်းသိရောအန်ရောဒီလိုမျိုးဘဟုဆိုလို့ရှိရင်လည်းယောဝိဘတ်ဟိဝိဘတ်ဒီလိုမျိုးလေးရေးထားပြီးတော့ကိုယ့်ဘာသာလေးရေးချတာပေါ့နော်အဒါမှလာရင်ဘုံလို့ဒီဧကဒရာရဲ့ဧကိုကေးနေဆိုဘယ်လိုဆင်တယ်လဲဘဟုတိတဘယ်လိုဆင်လဲဆိုတာသိမှာပေါ့နော်အဲ့တော့ဥပဒရာကိုလည်းဖြစ်နိုင်တယ်ဆိုလို့ရှိရင်သူကတော့ဆရာတော်ကတော့ဒီတိုင်းပြထားပြီးမယ်ဝိဘတ်လေးနဲ့တွဲပြီးတော့ဒီလိုလေးရေးထုတ်ထားတယ်ဆိုလို့ရှိရင်ပို့ပြီးတော့မှတ်မိမယ်ပေါ့နော်အဲ့တော့ရုပ်ထူးနေတယ်ဆိုလို့ရှိရင်တော့ဦးဇင်းတို့ကဥပေနံနဲ့ဥဘောဟိနှစ်ခုကိုပဲလုပ်ရင်ရထားပြီပေါ့နော်ဥပေနံနဲ့ဥဘောဟိဒီနှစ်ခုကိုမှတ်လိုက်တယ်ဆိုလို့ရှိရင်တော့ရပြီကျန်တဲ့ရုပ်တွေကတော့များသောအားဖြင့်တွေ့ဖူးပြီးသားတွေပဲပေါ့ဥဘောဟိကလည်းဒါသူသွားကတော့အင်းနဲ့အေးပြုပြီးတော့တေသူအတိနဲ့အောပြုတာလေးမေ့မှာဆိုလို့ဥပေနံနဲ့ဥဘောဟိနှစ်ခုလေးကိုတွဲထားတယ်ဆိုလို့ရှိရင်တော့ရလိမ့်မယ်ထင်တာပေါ့နော်ဒါဆိုလို့ရှိရင်တော့ဒီနေ့တော့ဦးဇင်းတို့ဥပဒရာမှာရထားအောင်ပေါ့နော်